60တခုမြောက်သောစာလံအပတ်ငယ်14နဲ့15ကိုဖတ်ပါမယ်60တခုမြောက်သောစာလံအပတ်ငယ်14နဲ့15သူဒီငါ့ကိုချစ်သောကြောင့်သူကိုငါကယ်နှုတ်မည်သူဒီငါ့ကိုချစ်သောကြောင့်သူကိုငါကယ်နှုတ်မည်ငါ၏နာမကိုသိသောကြောင့်သူကိုငါချီးမြှောက်မည်ငါ၏နာမကိုသိသောကြောင့်သူကိုငါချီးမြှောက်မည်သူဒီငါကိုခေါ်သောအခါငါထုမည်ဒုက္ခခံရသောအခါသူ့ဘက်မှငါနေ၍ချမ်းသာပေးမည်သူ၏ဘုန်းကိုလည်းထင်ရှားစေမည်ဖတ်သွားတဲ့နောက်ကဘာတော်ဘုရားရှင်ကောင်းချီးပေးပါစေသူဒီငါကိုချစ်သောကြောင့်သူကိုငါကယ်နှုတ်မည်အဲ့နောက်ကဘာတော်ဆရာဟောပြီးသွားတယ်ဘုရားကိုကျွန်တော်ချစ်တယ်ဆိုတာကဒုတိယအချက်ပါဘုရားကကျွန်တော်အရင်ချစ်တာဖြစ်တယ်အာမင်ဓမ္မဟောင်းတော့အပေးယူသဘောမျိုးလေးရှိတယ်မိင္ကောက်ချစ်သလားမိင္ကောက်ချစ်သလားချင့်ဒါလို့အတွေ့အကြုံရှိတယ်ဓမ္မသစ်ကိုရောက်လာတဲ့ခါမှာခရစ်တော်ရဲ့ကျေးဇူးတော်နဲ့ချစ်ချင်းမေတ္တာကဘုရားသခင်ကသားတော်ယင်းကိုပင်မနှမျောပဲစွန့်တော်မူသောဘုရားအပြစ်ရှိစေမယ့်ကျွန်တော်ကိုချစ်တော်မူသောဘုရားကျွန်တော်ကိုအပြစ်လွတ်ရုံများမကဖြောင့်မတ်ခြင်းမှာထားတော်မူသောဘုရားအသွေးတော်ကိုအမိပြု၍အတားဆီးမရှိကိုလိုရှိတော်မဟုတ်ကိုတိုးဝင်ခွင့်အသက်ရှင်သောဘုရားရှိတော်မဟုတ်ကိုတိုးဝင်ရတဲ့အခွင့်ကိုထွန်းစိန်ကညောင်ပိုင်းကြစားဖတ်တော့အိမ်သားထဲမှာသွားဖတ်တယ်အိမ်သားထဲမှာလည်းဘုရားရှိတယ်အာမင်ဆိုလိုတာကအိမ်သားမဟုတ်လို့တင်တယ်ဘူးအိမ်သားဖို့လို့ပါဖြစ်တယ်ဆိုတာထက်ဘုရားရှင်ကကျွန်တော်အတူရှိတော်မူသောဆိုတဲ့ပြောင်းလဲခြင်းခံယူချက်ကျွန်တော်ရလာနောက်မလို့ရှိရင်ကျွန်တော်ဘုရားကြောင့်သွားရမယ်ဟုတ်တယ်နော်ဘုရားရှိတဲ့နေရာကိုကျွန်တော်သွားရမယ်ယေရုရှလင်မြို့ကိုမျက်နှာမှုရမယ်ဆိုတဲ့အတွေးခေါ်တွေသို့သော်ဒီနေ့ကြီးစုတော်ကြောင့်ဘုရားသခင်ကကျွန်တော်တို့ကိုသားတော်ရင်းကိုပဲမနှမျောပဲပေးတော်မူသောဘုရားဖြစ်တယ်အပြစ်ရှိစင်ပဲချစ်တော်မူသောကြောင့်သင်ကိုကယ်တယ်ကျွန်တော်ကိုကယ်တယ်ဖြောင့်မခြင်းမှာထားတယ်ရှေ့တော်မို့တိုးဝင်ရတယ်ခွင့်ပေးတယ်ဆိုတော့ဘုရားကိုချစ်တယ်လို့ပြောလာတဲ့အခါမှာသူ့ရဲ့အချစ်ကိုကျွန်တော်နားလေတဲ့အခါမှာသူ့ကိုကျွန်တော်ပြန်ချစ်လာတဲ့အသက်တာဖြစ်လာတယ်ကိုရော့တဲ့ကျွန်တော်ပြန်ပြီးပေးဆက်လာတဲ့အသက်တာဖြစ်လာတယ်ကိုရော့တဲ့ကျွန်တော်အဖို့ခပေးရတာတနည်းလို့သတ်မှတ်တဲ့ကာလဖြစ်တယ်အမှုတော်ဆောင်လည်းအများကြီးဖြစ်လာတယ်နော်အမှုတော်ဆောင်လို့ပြောလာတဲ့အခါမှာဘယ်သူကမှလဆာနဲ့နေတာမှမဟုတ်ပဲလာစားဘလောက်ရလို့အမှုတော်ဆောင်တဲ့သူတွေတယောက်မှမရှိပါဘူးဆိုတာကမြန်မာအတိုင်းဝိုင်းကိုပြောတာပေါ့နော်ကမ္ဘာအတိုင်းဝိုင်းကိုပြောတာမဟုတ်ဘူးမြန်မာအတိုင်းဝိုင်းမှာတော့အများဖြင့်လာစားမရှိပါဘူးထောက်ပံ့ကြီးလေးလို့နည်းနည်းပါးပါးရှိတယ်ဒါလောက်တော့ရှိတယ်ထောက်ပံ့လေဆိုတာကတော့ဆရာတို့တင်းတော်ကမှုတော်လို့ဆရာတို့ထောက်ပံ့ပါတယ်လက်ကုံမှမထောက်ပံ့ဘူးလက်ကုံမှထောက်ပံ့လို့ရှိရင်လာစားဖြစ်တယ်ဆရာတို့ကလာစားမပေးဘူးတင်းတော်ကလာစားပေးတာမဟုတ်လာဆန်းကလေးကခုနှစ်ရက်မတိုင်ခင်မှာသူတို့တလလုံးအတွက်မင်းအမှုတော်ဆောင်ဖြစ်သောကြောင့်ပံ့ပိုးလိုက်တာဖြစ်တယ်။အဲ့တော့နှုတ်ကပတော်နဲ့ကြိုက်တယ်။အာမင်။လာစားမပေးဘူး။လာကုန်ပြီခုနှစ်ရက်မတိုင်ခင်မှာအရင်ပေးတယ်။အဲ့လအတွက်ပေးတာ။မတ်လအတွက်ဆိုရင်ကျွန်တော် January မတ်လခုနှစ်ရက်နေ့မတိုင်ခင်မှာသူတို့ပေးလိုက်ပြီတလလုံးအတွက်ထောက်ပံ့ခြင်းဘုရားအမှုတော်ဆောင်ဖြစ်သောကြောင့်ဂုဏ်ပြုလိုက်တာဖြစ်တယ်။ဂုဏ်ပြုခြင်းနဲ့အမှုတော်ဆက်ဆောင်တဲ့သူတွေဖြစ်တယ်။အာမင်။အဲ့ဘုရားသခင်ကငါနာမကိုတည်သောကြောင့်ဆိုစကလုံးတစ်လုံးထပ်သုံးထားတယ်။ငါနာမကိုတည်သောကြောင့်ငါသင်ကိုငါချီးမြှောက်မယ်။ဒီနေ့ကျွန်တော်တို့ဘုရားသခင်ရဲ့နာမခရစ်တော်ရဲ့တကူကျွန်တော်ကိုးကွယ်တဲ့ဘုရားရဲ့ကြီးမားတဲ့အကြံစီတော်တွေကိုကျွန်တော်ဘယ်လောက်သိတယ်လဲ။အဲ့ဒါကသင်ရဲ့ချီးမြှောက်ခြင်းနဲ့အောင်မြင်ခြင်းတွေရောက်လာမှာဖြစ်တယ်။ဒါကြောင့်မလို့ချင်းမြောက်ချင်းလို့ပြောလာရင်သူ့နာမကိုတည်တော်သူကိုပြောတာဖြစ်တယ်။ကယ်လွတ်တာကသူ့ကိုချစ်သောကြောင့်ကိုပြောတာဖြစ်တယ်။ဆိုဆာလန်ဆီယာကကျွန်တော်တို့ကိုယူနီကျွန်တော်တို့ကိုညီမျှချင်းပေးနေတာမဟုတ်ဘဲနဲ့သူ့အသက်တာထဲမှာကြုံတဲ့အရာသူ့အသက်တာလည်းသူဘုရားကိုသူချစ်သောကြောင့်ဘုရားသူ့ချစ်တာသူတည်လို့သူတုံ့မြဲလဲတဲ့ခါမှာသူ့ကိုကယ်နှုတ်လိုက်တဲ့ဘုရားဖြစ်တယ်ဆိုတာသူသိတယ်။ဘုရားနာမကိုသူကောင်းကောင်းသဘောပေါက်ထားသောကြောင့်ဘုရားနာမကသူ့ကိုချီးမြှောက်သွားတယ်ဆိုတော့ကျွန်တော်ဒီနေ့နားလည်ဖို့အရေးကြီးတယ်။ဒိုင်လာအနာဂတိကျမ်းအခ
ခါကြီးနှစ်မှာဒိုင်လာအနာခတိကျမ်းအခန်းကြီးနှစ်ဒိုင်လာအနာခတိကျမ်းဆိုတာကစာမျက်နှာ900ပတ်ဝန်းကျင်လောက်မှာရှိတယ်နော်အခန်းကြီးနှစ်ဆိုတော့890ပတ်ဝန်းကျင်ပေါ့ဟုတ်လားအခန်းကြီးနှစ်690နဲ့အငယ်73ကလေးစပြီးတော့ဆရာဖတ်မယ်အဲ့ဒါ690နှစ်မှာရှိတယ်ဓမ္မဟောင်းမှာလीနော်ဒိုင်လာအနာခတိကျမ်းအခန်းကြီး1နေဘုခနေဇာမင်းကစက်တော်ခေါ်တဲ့အခါမှာအိမ်မက်ကိုမက်တယ်အိမ်မက်မက်တယ်ဒါပေမဲ့အဲ့ဒီအိမ်မက်ကိုသူကမဖော်ပြနိုင်ဒါပေမဲ့သူကြောက်တယ်စိုးရိမ်တယ်ဘာမှမသိဘူးအိမ်မက်တော့မက်လိုက်တယ်မမှတ်မိဘူးအဲ့တော့သူကခါရတဲ့ပညာရှိတွေသူ့ရဲ့ပညာရှိတွေအကုန်ခေါ်ပြီးရှင်းလုပ်ခိုင်းတော့ကိုတို့ရဲ့အိမ်မက်ကိုပြောပါတဲ့ကျွန်တော်ရှင်းပြမယ်ငါအိမ်မက်ငါမမှတ်မိဘူးတဲ့နော်အောင်စရာကောင်းတယ်နော်ဆိုတော့အဲ့အချိန်မှာသူတို့အငယ်73ကနေစပြီးဖတ်လို့ရှိရင်အပေါ်မှာကာလဒဲဆရာတို့ကိုအငယ်30မှာတော့ကာလဒဲဆရာတို့ခါလေအရှင်မင်းကြီးအမှုအရာကိုဖြေနိုင်မိသူမြေကြီးပေါ်မှာတယောက်မျှမရှိပါပြောပြီအဘယ်မြည်သောရှင်ဘုရင်သည်ဘုံတကိုကြီးတော်လဲမာကုပညာရှိဗေဒင်တကာလဒဲဆရာတို့ကိုဤသို့မေးမြန်းလေမရှိပါအရှင်မင်းကြီးမေးမြန်းတော်မူသောအခါခက်ခဲသောအရာဖြစ်ပါ၏လူပဂတိနှင့်မဆက်ဆံသောဖျားမှတပါပြန်ပြောမယ်နော်နားထောင်ရအောင်လူပဂတိနဲ့မဆက်ဆံသောဖျားမှတပါအဘယ်သူမြအရှင်မကြီးရှေ့တော်၌မထုတ်မဖော်နိုင်ပါဟုတဖန်ပြောပြန်ကြားလျှောက်ထားကြ၏ထိုစကားကိုကြားတော်မူလျင်ပြင်းစွာအမျက်တော်ထွက်၍ဘာပုလုံမျိုး၌ရှိသမျှသောပညာရှိတို့ကိုပယ်ရှင်းစေဟုအမိန့်ထွက်လေဆိုတော့သူ့ရဲ့အိမ်မက်ကိုမဖော်ပြအောင်မပေါ်ပြပဲပေါ်ပြခိုင်းတော့ဘုရားနဲ့အဆက်အသွယ်ရှိတဲ့လူကလွဲလို့ပေါ်ပြနိုင်တဲ့သူမရှိဘူးခက်ခဲချင်းကာလရောက်လာအဲ့ချိန်မှာဒိုင်လာရှိတယ်နော်ဒိုင်လာလည်းသူ့ပဲလေသူ့ရဲ့ညီကိုလေးတွေရှိတယ်ဘုရားသခင်ရဲ့ဗိတ်သိက်ခံတဲ့သူကသူဘာလုပ်တယ်လဲဆိုတော့ထိုအခါငငယ်73မှာသိကောင်းတာပဲထိုအမိန့်တော်ဆင့်၍ဒိုင်လာနဲ့သူ၏အပေါင်းဖော်တို့ကိုတတ်ချင်းကရှာကြတော့ဆိုတော့ပညာရှိတဲ့အကုန်တလို့ပြောတဲ့ခါကျတော့ special ဆိုတော့အကုန်တခိုင်းတာလေဆိုတော့ဒိုင်းလာလို့လည်းရောတော့ပေါ်တော့ပါတော့မယ်ဒီထဲမှာအမေဘုရားခင်နဲ့တွားလာတဲ့သူကထူးခြားအမှုရှိတယ်လို့ပြောချင်တယ်နာမတိချက်မှုရှင်ဘုရင်အမိတော်ကအဘဲเจ้าဤမြတ်လောက်ပြင်မြန်သည်ဟုဘာဘုလုံပညာရှိတို့ကိုပယ်ရှင်းခြင်းကထွက်သွားသောကိုတော်ကိုရန်တော်မူအာရုကိုသတိပညာနဲ့မေးမြသတိပညာနဲ့မေးတဲ့ခါမှာအာရုဒီထိုအချောင်းရောက်ကိုကြားပြောလေဒန်ယေလသည်နန်းတော်သို့ဝင်၍အိမ်မက်တော်ကိုဖြေရသောနေ့ရက်အချိန်ကိုပေးတော်မူပြီးအကြောင်းအတနာခံတော်မူပြီးမှကျွန်တော်ကိုအချိန်လေးနည်းနည်းပေးပါပညာနဲ့သူမေးတယ်နော်အချိန်လေးနည်းနည်းပေးပါကျွန်တော်ဖြေမယ်တကယ်မို့မိကောင်ကဘာမှမသိမိကောင်မပေးဘဲအဖြေပုတ်စာကိုတောင်းတာဒီထက်ခက်တဲ့အရာတော့မရှိတော့ဘူးဒါမဲ့အဝတ်စရာသိကောင်းတယ်သူပြောတဲ့စကားရှိတယ်မိမိအိမ်သို့ပြန်သွား၍ထိုအကြောင်းကိုမိမိအပေါင်းဖော်ဟာနာနိမိရှေလာအာဇဂရီတို့နှင့်တို့အားကြားပြော၍ငါတို့သည်တခြားသောဘာပုလုံပညာရှိတို့နှင့်အတူမသေးမပြောက်စီခြင်းကဤနဲ့နေသောအရာကိုမပတ်ရအောင်နော်အဲစကားလုံးလေးလိုက်တာတာဤနဲ့နေသောအရာ၌ကရုဏာကျေးဇူးတို့ကိုခံရမည်အကြောင်းကောင်းကင်ဘုံရှင်ဘုရားသခင်ထာဆူတောင်းချကုန်အောင်ဆရာအဲ့စကလုံးကိုဖတ်တဲ့အခါမှာဆရာစိတ်ထဲမှာဘုရားသခင်နာမကြီးလိုက်တာဒိုင်ယလယုံနေတော့ပု္ပ္ပာမေကုံမရှိတဲ့ပု္ပ္ပာကိုမေကုံလည်းမပါပဲမေကုံလည်းသူဖြေရမယ်အဖြေကိုလည်းသူဖြေရမယ်ဒါမဲ့အဲ့ဒီဘုရားကနဲ့နေတဲ့အရာနဲ့နေသောအရာ၌တဲ့ဖရားကနဲ့နေသောအရာကိုပေါ်ထုတ်နိုင်သောဖရားဖြစ်တယ်။အာမင်။ဒီကျွန်တော်ကိုးကွယ်သောဖရားကကိုယ်သက်တာအแทမှာခက်ခဲမှုပြဿနာသင်မပြောနဲ့သင်တော်မနားမလဲတဲ့ပြဿနာဆိုရင်လည်းနဲ့နေတဲ့အရာကိုပေါ်ထုတ်နိုင်တော်မူသောဖရားဖြစ်တယ်။သူဖရားကိုနာမောက်သူဘယ်လိုသိတယ်လဲ။ငါ့ကိုချစ်တယ်ဆိုတာနဲ့သူသိတာမဟုတ်ဘူး။ငါ့ကိုသူနားလဲတယ်ဆိုတာလောက်နဲ့ပဲသူရတာမဟုတ်ဘူး။
တို့သက်တာထဲမှာခက်ခဲမှုတွေကြုံနေတဲ့ကာလထဲမှာသူ့သက်တာထဲမှာဆုံးရှုံးမှုတွေကြုံနေတဲ့အခါမှာငါတို့ကိုးကင်သောယာဝေထာဝရဘုရားကောင်းကင်ဘုံအရှင်ထာဝရဘုရားကနဲ့နေသောအရာကိုလည်းပေါ်ထုတ်နိုင်တော်မူသောဘုရားဖြစ်တယ်။သူဘာလို့လဲ?နဲ့နေသောအရာ၌ကရုဏာကျေးဇူးတော်ခံရမိကြောင်းကရုဏာကျေးဇူးတော်ကိုခံရမိအကြောင်းကောင်းကင်ဘုံရှင်ဘုရားသခင်ကိုဆုတောင်းကြကုန်အားဆိုပြီးသူ့ရဲ့တငယ်ချင်း၃ယောက်ကိုသူပြောတယ်။သူတို့တိုးဝေမကြီးကိုကျွန်တော်စဉ်းစားတဲ့အခါမှာအာယုံကြည်ခြင်းယုံကြည်ခြင်းနာမတော်ဆိုဒီနေ့ကျွန်တော်ယုံကြည်သူအသက်တာအแทမှာဘုရားရဲ့နာမကိုကျွန်တော်ဘယ်လောက်သိတယ်လဲဆိုတာဟာသိရေးကြီးတယ်လို့ဆရာထပ်ပြီးတော့ပြောချင်တယ်ယောဟန်18မှာသာဝရသက်ဟူမူကားဆိုစကားလုံးတစ်လုံးတုံးတာရှိတယ်နော်သာဝရသက်ဆိုတာပါလေငွေ3မှာရှင်ဝခရစ်ဝင်အခန်းကြီး18ငွေ3မှာပြောတာရှိတယ်သာဝရသက်ဟူမူကားတော်ဒီထာဝရသက်ရတဲ့လူတွေကိုပြောတာလေနော်ထာဝရသက်ဆိုတာအပြစ်လွတ်ခြင်းကျေးဇူးရတာကိုပြောတာဟုတ်တယ်ထာဝရသက်ရတယ်ဆိုတာငရဲမတော်ဆိုတော့မှန်တယ်ဒါတွေလည်းမှန်ပါတယ်ဒါပေမဲ့သူ့ရဲ့အတိတ်ပဲကထပ်ရေးထားတဲ့အရာရှိတယ်သင်ဟာဘုရားသခင်နဲ့တိကျွမ်းတဲ့အခွင့်စဝင်သွားပြီဘုရားရဲ့နာမကိုသင်ပို့တိလာမယ်သင်အောင်မြင်ခြင်းအားလုံးကဘုရားစီမှာရှိတယ်ဆိုတာတနေ့တခြားပို့တိလာဖို့ရတဲ့အခွင့်ရေးဖြစ်လာတယ်လို့ပြောတာဖြစ်တယ်ဒီမှာမပြောလေထာဝရသက်ဟူမူကားမှန်သောဘုရားသခင်တဆူရင်းဖြစ်တော်မူသောကိုတော်ကို၎င်းဘုရားသခင်သင်တည်ကျွမ်းရတဲ့အခွင့်နံပါတ်1နံပါတ်2ကစေလွတ်တော်မူသောယေရှုခရစ်ကိုတည်ကျွမ်းခြင်းပေတည်းတဲ့ဆိုတော့သင်နဲ့ဘုရားနဲ့တည်ကျွမ်းခြင်းအခွင့်ရဟာထာဝရတဲ့ရသောသူတိုင်းအတွက်ရေးကြီးတယ်သင်အဲ့ဒီဘုရားကိုဘယ်လောက်သိတယ်လဲအဲ့ဒီဘုရားရဲ့ကောင်းမြတ်ခြင်းကိုသင်ဘယ်လိုနားလဲသူ့နာမရဲ့တခွင့်အခွင့်အာဏာအားလုံးသင်ဘယ်လိုနားလဲလို့မေးလာဖြစ်တယ်ဟုတ်ပဲတင်းတော်မှာနေတော့ကပထမ10နှစ်လောက်မှာတော့ဆရာတို့အာဟုတ်တာပေါ့ပထမ10နှစ်လောက်မှာတော့ဆရာတို့တင်းတော်တွေကအချီးကျဲဟိုဝိညာဉ်ရေးတိုက်ဝိညာဉ်တိုက်ပွဲတွေပါအကြောင်းသိနားမလဲလေနော်သိနားမလဲကဲနောက်တော့မှအေဝံဂေလိလောကရေးနဲ့မှတည့်ရက်မှာအေဝံဂေလိညပိုင်းဒီဇင်ဘာလအေဝံဂေလိပွဲထင်ပါလေဟုတ်တယ်ဆရာဇော်သူလင်းလဲရှိတယ်ဆရာဇော်သူလင်းတရားဟောတဲ့ကာလပေါ့အဲ့ချိန်မှာဆရာကတရားဟောတယ်ဆရာဟောနေတဲ့အချိန်မှာနော်မျိုးသမီးတယောက်အဲ့လိုပဲနတ်ဆိုးဝင်ပြီးတော့မှအေဝဂလိခေါ်တာလေနော်အေဝဂလိခေါ်လို့ချင်မှနတ်ဆိုးဝင်ပြီးတော့မှအဲ့ဒီအမျိုးသမီးတယောက်ဟိုမွေလိုပဲလိမ့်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 နဲ့ဝင်လာအဲ့လိုနေရာမှာဆရာတို့ဟိုဘက်ဘုရားကျောင်းလိုက်လူပဲအထစ်နှစ်ထစ်လာမသိရှိတယ်သူကဒီကတော့သုံးထစ်အဲ့နှစ်ထစ်နောက်မှလာပြီးတွက်လောက်တော့ဒီပေါ်တော့တက်မလာဘူးပလင်ပေါ်တော့တက်မလာဆရာဒီမှာတရားဟောနေအာဒီမိမအဲ့လိုပဲဟိုနောက်လောက်ကျပစ်လဲပြီးတော့မှအဲ့ဒါတော့မွေလိုပဲတင်းတင်းတင်းလာပြီးတော့ဒီနောက်ကျအဲ့လှိုက်လာဆိုတော့လူတွေအားလုံးအဲ့ကိုကြည့်တာပေါ့တရားဟောတဲ့လူကသိတယ်မလားဟောတာကိုကဟောတယ်ကိုကမကြည့်သူ့ဘယ်ရင်ကြည့်နေကြလဲနော်နတ်ဆိုးနတ်ဆိုးဝင်ရှုပ်တာပေါ့ပြောကြပါစို့ကြားထားလိုက်ပေါ့တူတူပြောရမယ်ဆိုရှင်ဆရာဇော်သူနဲ့ကြည့်လိုက်တိလိုက်တယ်အဲ့ဒါကိုဒါနတ်ဆိုးပေါ့နှုတ်ရှက်တယ်ဆိုတာဆရာတို့ကတော့အဲ့တုန်းကဟိုဝิญญဉ်ဇိုးတွေပါနေပတ်သက်လို့တိတ်ပြီးတော့အတွေ့အကြုံမရှိဘူးလေနော်ဆိုသူကအတွေ့အကြုံရှိတော့သူကဟာဒါနတ်ဆိုးဝင်တာဆိုဝိုင်းပြီးတော့ဆူတောင်းကြတော့လဲထွက်သွားပါလေဟိုဒါမဲ့လဲပွဲလဲပြတ်သွားတာပေါ့ပြောဟိုတရားဟောတယ်ပွဲလဲပြတ်သွားတယ်ဘောဆို तू ကနှောက်ရက်တောင်တရားဟောလို့ပြီတရားဟော तू လဲတရားဟောတာရက်လဲရက်ကို तू လဲထွက်သွားဟာလှင်နေ तू ကနော်နှောက်ရက်တာပေါ့ကထားလဲပေါ့တော့နောက်ပိုင်းကျတော့ဆရာတို့ကဘုရားရဲ့တကူးကိုဆရာတို့သိသွားနောက်ပိုင်းမှာအခွင့်အာဏာကိုဆရာတို့နဲ့ပုံလိလာတဲ့ခါမှာနားလေသွားအောင်နားလေသွားတဲ့ခါကျတော့စာဒမာနတ်ကိုဆိုတော့မျက်စောင်းထိုးရင်တော့ तू ကြောက်တယ်ဆိုတော့သိလာတယ်လေအရင်ဆုံးတော့ तू တက်လာခါမှာဆရာတို့ကရင်နေပိုင်တုံလို့နော်ဟိုတခါမကြုံဘူးလေသဘောပေါ့နော်ဟိုဖြစ်တတ်တယ်လေနော်အော်ဘုရားကဘလောက်ပဲကြီးတယ်ပဲအော်အော်တင်မတွေ့ကြုံဘူးလို့ရှိရင်လေနည်းနည်းတော့စိုးရင်လေဆရာလည်းဟောတာဟောနေရတာဟာဒီမိမငါချက်တော့တာဆွဲရင်ဘယ်လိုလုပ်မလဲပေါ့နော်ဟဲ့လားဖြစ်တာပေါ့အဲဆရာစော်သူကခေါ်ပြီးတော့တခါတင်းတင်းတင်းချလိုက်တော့ဆရာလည်းရောတာပေါ့ဝင်ပြီးတော့အဲကျဆောက်လေးကင်ပြီးဆော်လိုက်တော့ထွက်သွားတာပါပဲနော်ဒါပေမဲ့ပွဲလေးပြတ်သွားတယ်နောက်ပိုင်းမှာကျတော့ကောင်းတည်သွားတယ်နောက်ပိုင်းကျတော့ဆရာတို့အရှုံးမပြေတော့ခွေတော်သားပဲကြည်တော်သူဖြစ်တယ်အခွင့်အာဏာငါ့ကိုပေးထားပြီဖြစ်တယ်အဲ့ဒီခွင့်အာဏာတွေပဲကျွန်တော်နားလေလာတဲ့ခါကျတော့ကြိုက်တလို့လာခဲ့တော့အဲ့ဒီမှာဂေါ်ရခါတွေမြောင်များစွာပဲဟိုဂေါ်ရခါတွေအများကြီးပို့ပေးတယ်အဲ့တုန်းကလည်းလေအမျိုးစုံပဲပွဲပြက်တဲ့ဟာရောပါလေဒါပေမဲ့ပွဲတပွဲမှမပြက်တော့ဘူးဂရုကိုမဆိုင်တော့ဘူးနေထိုင်နေစားယေရှုနောင်ကအဲ့ဒီမှာငုတ်တုတ်ထိုင်နေတာနော်အစုံပဲဆရာတို့တွေလည်းဟိုဘယ်လိုပြောမလဲအခွင့်အာဏာရလာပြီဆိုတည်တဲ့ခါမှာလေဘုရားရဲ့နာမောက်တည်သွားတာသဘောပေါက်လားနော်
ဖယားသခင်ကောင်းမြတ်ခြင်းနဲ့ကြီးမြတ်ခြင်းကိုနားလည်သွားတဲ့ခါယုံကြည်သူအဲ့ဒီခွေရေးပေးထားတဲ့သိလာတဲ့ခါမှလေအာဘူးဒီပဲအဲ့ခါကျတော့မဟာချက်မှာတရားဟုတ်ပွဲလုပ်တာအဲ့လိုပဲထက်ထွက်ပြီးရှေ့မှာစုလောက်ခါလဲမိမပြစ်လဲသွားပြီးတော့ဘလုံဘလုံဘလုံလဲနေတာဂျင်းမီယာထိုင်းနေခုနောက်မှာအဲ့လိုနေရာမှာထိုင်သူကတော့ကြောက်သူသက်တည်ခန္ဓာချားဖို့တယ်မပူနဲ့ဆရာတာဝန်ယူတယ်ထွက်လို့ပြောတယ်ဘုံသူထွက်သွားဟာသူလဲဂျင်းမီလဲဟိုသဘောပေါက်သွားတော့ဟာဒီဆရာကြီးတွေကဘာကောင်ကြီးလဲပေါ့ကြီးပေါ့သူကတော့ပြောတော့တကယ်ကြီးတွေပေါ့တော့အမှန်တော့မဟုတ်လေနော်ဘုရားကိုတိလာတဲ့ခါသူ့နာမကိုတိကျွမ်းလာတဲ့ခါမှာသင်လွတ်မြောက်ခြင်းဖြစ်လာတယ်။ဒါကိုပြောချင်တာဖြစ်တယ်။အာမင်။ကျွန်တော်ဘုရားနာမကိုသင်ဘယ်လောက်တိတယ်လဲ။သင်ဘုရားကိုဘယ်လောက်တိကျွမ်းတယ်လဲ။ကျွန်တော်သမီးကတက်တိခံတယ်နော်။နေ့တိုင်း CDM ပေါ့နော်။နေ့တိုင်းဘုရားနဲ့အချိန်ယူတဲ့ခါမှာဘုရားရဲ့ကောင်းမြတ်ခြင်းနေနားလေလား။ဝမ်းမြောက်ခြင်းရလား။အသက်တာထဲမှာခန်းချောက်ခြင်းတွေရွေ့သွားပြီးတော့မှနော်ဘုရားရဲ့ကောင်းမြတ်ခြင်းတွေကကျွန်တော်အသက်တာထဲမှာရှင်လာရခြင်းအမှုဟာဖယားကိုတိကျွမ်းခြင်းပညာနဲ့ဆိုင်နေတော့တော့ဒန်ယေလကသူ့အသက်တာထဲမှာဖယားသခင်ပေးတဲ့ဉာဏ်ပညာနဲ့ပြည့်စုံတော်သူဖြစ်တော်ကြောင့်သူ့ကိုဖယားသခင်ကအဲ့ဒီအိမ်မက်ကိုပေါ်ထုတ်ယူမှာမကအဲ့ဒီအိမ်မက်အားဖြင့်ကြီးသောမှုပြုတဲ့ဖယားဖြစ်လာတယ်ဒီနေ့ချစ်စွာသောညီကိုမောင်မတွေဒီနေ့ကျွန်တော်တို့အသက်တာထဲမှာခက်ခဲမှုကြုံပါလေစေပြတနာကြုံမှာအသက်နဲ့ရှင်တဲ့အရာပဲပေါ်လာပါလေစေ။တင့်တက်တော်မှာနစ်နေသောအရာကိုပေါ်ထုတ်ပေးမဲ့ဘုရားကတင့်တက်တော်မှာလည်းရှိတယ်။တင်အလုပ်လုပ်တဲ့နေရာမှာတင်ရှိတဲ့နေရာတင်မိတ်ဆွေတွေရဲ့ခက်ခဲမှုတွေကိုတင်တို့လေ့လာကြည့်ပါ။ဆရာပြောချင်တယ်နော်။တင်မိတ်ဆွေတင်ဆရာတင်ရဲ့အမှုတော်ဆောင်တင်ရဲ့လုပ်ငန်းအထက်မှာရှိတဲ့လူတွေရဲ့ခက်ခဲမှုတင်စဉ်းစားပါ။တင်တို့ကိုအဲ့ဒီအမှုအရာအတွက်ထားထားတာဖြစ်တယ်။ဟာလေလုယာ။ကျွန်တော်ဆုတောင်းပေးခြင်းနဲ့ဆိုတဲ့အာမခံချက်ကိုတင့်ကိုပေးမယ်ဖရားပစ်တယ်သူကိုသွားပြီးတော့ဒူးထောက်ပြီးတော့ခေါင်းငုပ်ပြီးဆုတောင်းခိုင်းတာပြောတာမဟုတ်ဘူးကျွန်တော်တို့ဒီမှာဆုတောင်းမှာဖြစ်တယ်ဒါယေလကတတိရှိတယ်နော်ဘယင်ကိုသွားပြောတယ်ကျွန်တော်အချိန်ပေးပါသူ့တငယ်ချင်းတွေကိုသူပြောတယ်ဘာပြောလဲထိုနဲ့နေသောအရာ၌ဖယားသခင်နည်းနည်းတဲ့အရာကိုကျွန်တော်ပေါ်ထုတ်ပေးနိုင်တဲ့ဖယားဖြစ်တယ်အဲ့ဒီနာမကိုသင်တို့ခံယူစမ်းပါကျွန်တော်အသက်တာရဲ့ကျွန်တော်အသက်တာမှာကျွန်တော်ဆရာကိုယ်တိုင်ကလည်းဒီလိုပဲပေါ့နော်လုပ်ငန်းတွေသွားတဲ့အခါမှာလှုပ်ဆောင်မှုတွေသွားတဲ့အခါမှာတချို့ဟာလေးတွေကဟိုဘလို့ခက်နေတယ်လူလိုစဉ်းစားရင်ခက်တယ်ဒါပေမဲ့ဖယားလိုဖယားထံမှာနည်းနည်းတဲ့အရာကိုပေါ်ထုတ်တတ်တယ်ဖယားဆိုသိရင်သင်ကိုကြီးမားသောအမှုတွေကိုပို့ပေးဖယားဖြစ်တယ်တင့်ကိုဆွဲတင်ပေးကာလာတွေအဲ့ဒီကာလာတွေဖြစ်တယ်။တင့်တက်တာတွေမှတ်ထား။တာ၍ကြီးသောအမှုကိုပြုတ်ချင်တဲ့သူကတာ၍နဲ့နေသောနှုတ်ကပတ်တော်ရှာပါလို့ပြောချင်တယ်။အာမင်။ဘာကြောင့်ဆိုတော့ဒယေလကိုဘုရားသခင်ဆွဲတင်လိုက်တဲ့အရာဟာခလဒဲပညာရှင်တွေဘေးဒီအတတ်ပညာရှင်တွေအားလုံးရဲ့အထက်မှာဆရာကြီးအနေနဲ့မဟုတ်။အဲ့ဒါဘာကြောင့်လဲ။ဖယားနဲ့အဆက်အသွယ်ရှိသောသူဆိုတဲ့သက်တည်ပေါ်သွားတယ်။ဒီလေဖယားနဲ့ဆက်သွယ်ရှိတော့သူဆိုတာကဖယားနာမကိုတည်တော့သူအဲ့ဒီလူကိုဖယားသခင်ချီးမြှောက်မယ်ချီးမြှောက်မှာပေါ့သင်ဟာဖယားဘုန်းတော်သာရွက်ထင်ရှားတော့သူဖြစ်တာဟုတ်သာမလုံးမမဟုတ်ပဲဓမ္မရာဆိုရင်ဒုတိယဆောင်အခန်းကြီး20 Oh sorry ရာဆိုရင်ချုပ်ပြတော့နှစ်ရာချုပ်ပေါ့နော်ရာဆိုရင်ချုပ်ဒုတိယဆောင်အခန်းကြီး20ယောရှဖတ်အလုပ်တည်မောဘနဲ့အာမုလာတိုက်စာမျက်နှာ490တမဟောင်းမှာရှိရာဇဝေကျုပ်ဒုတိယဆောင်ဆုံးအခန်းကြီး20ယောရှဖတ်မြင့်ကြီးကြောင်းမောဘနဲ့အာမုလေကအေရုံအမျိုးသားနဲ့ပေါင်းပြီးတော့ယောရှဖတ်ကိုလာတိုက်ယောရှဘအားကြားလျှောက်တဲ့အခါမှာယောရှဘသည်ကြောက်တဲ့အခါမှာဆိုအငယ်သုံးပါလေကြောက်တဲ့အခါမှာထာဝရဘုရားကိုရှာခြင်းကသဘောချပြီးအစာရှောင်ခြင်းအချိန်ကိုယူဒပြည်တစ်ပြည်လုံးကျင်းနေတယ်ယူဒလူတွေထာဝရဘုရားရှေ့တော်မှာဆုတောင်းခြင်းဆုဝေးပြီးမှယူဒမျိုးရှေ့သမျှလူတွေထွက်လာကြတယ်ကဲဒါလေးကတော့အရှိပိုင်းမှာပြောတာဖြစ်တယ်ဒါပေမဲ့သူ့ရဲ့ဆုတောင်းချက်ကိုသင်တင်တင်နာထောင်ကြည့်ဘုရားပေါ်မှာ तू ဘလောက်သူ့ရဲ့ခက်ခဲမှုက तू ဟာဘယင်ဖြစ်သောကြောင့် तू ဒီဘယင်ဆိုတော့သူမှားရင်တတိုင်းပြည်လုံးကျုံဖြစ်မှာအသက်ခံမှာအနည်းဆုံးယောက်ျားရဲ့သက်ခံ
မိမတွေအားလုံးအသိခံလဲသိခံမယ်တက်ခံလဲတက်ခလိတက်တမောဒိဋ္ဌာန်ကိုပါသွားမယ်ကျွဲဝချင်းအားလုံးပါသွားမယ်နော်ဒါမဲ့ तू ကြောက်တယ်ဆိုတာကြောက်တာကိုပြောတာမဟုတ်ဘဲနဲ့ तू ရှေ့မှာဖြစ်လာမယ့်ဟာငါသာအသုံးမကျရေဆိုတဲ့တွေးခေါ်ပေါ့နော်ဥမာဖခင်လိုမျိုးဟာနော်လုပ်ငန်းတစ်ခုဥဆောင်သူလိုဟာမျိုးပါသင်းဥဆရာလိုမျိုးဟာတာဝန်တည်တည်ယူထားတဲ့လူတွေကတာဝန်ယူရတဲ့အခါမှာကိုယ်တစ်ခုခုမှားသွားရင်မဟုတ်လားနော်ကိုယ်တစ်ခုခုလွဲသွားရင်နေတဲ့နောက်မှာရှိတဲ့ပြဿနာတွေအများကြီးမဟုတ်ဘူးမဟုတ်ဘူးလားအဲ့လိုဖြစ်နေတဲ့ဘယင်လေး तू ကဆိုတော့ဘာလို့လဲဆိုအစာရှောင်ရကို तू ကြီးညာတယ်ဒါလေးတော့တစ်ချက်ပြောချင်တာအစာရှောင်ဒါပေမဲ့ तू ဖရာရဲ့နာမောက် तू ဘယ်လောက်သိတယ်လဲအဲ့ဒီဖရာကို तू ဘယ်လိုခေါ်ရင်ထူးမလဲဆိုတော့စဉ်းစားဖို့ရည်ကြီးအဲ့ဒီဖရာကငါခေါ်ရင်ထူးတဲ့ဖရာဖြစ်တယ်ဆိုတော့ तू သိထားသောကြောင့် तू ပြောတဲ့ဂတိတော်လေးတွေကို तू ဆွဲတာဒီနေ့သတိထားကြည့်အောင် तू ဘာဟုတ်ဂတိပြန်ဆွဲလဲကြည့်အောင်အငယ်ကငါရစဖတ်မယ်ယောရှုပတိဗိမာန်တော်တတိုင်းတတိုင်းသိရှေ့ယူဒာပြည်သူယေရုရှလင်မြို့သားစီဝေးရာပရိသတ်အလယ်၌ရိုက်၍ဘိုးဘေတို့ဤဖျားသခင်ထာဝရဖျားအာဗြဟံဣဇက်ယာကုပ်ဘိုးဘေတို့ရဲ့ထာဝရဖျားသူသိတယ်နော်အာဗြဟံကိုဗရင်ကြီးပြုတ်ထားတယ်ဒါဝိဒ်အဖြစ်ဘရင်ဖြစ်လာမယ်ဆိုသိထားပြီးသားဘိုးဘေတို့ရဲ့ထာဝရဖျားလို့ပြောတယ်မှာအာဗြဟံဣဇက်ယာကုပ်ကိုပြောတာဖြစ်တယ်လူမျိုးတွေကဆွဲထုတ်ထားတဲ့ဖျားတိုင်းပြည်တဲ့ကဆွဲထုတ်ထားတဲ့ဖရာနှစ်ကောင်ကလူမျိုးကြီးဖြစ်စေမယ်တင့်နာမောင်ကကြီးမြတ်စေမယ်တင်ဟာလူမျိုးတစ်ခါကောင်းကြီးပေးတော့တို့တော့တို့အခြေအနေကဂတိတော်နဲ့အခြေအနေကလွဲနေတယ်မဟုတ်လားဂတိတော်တွေကတော့သူ့ကိုဘုရားသခင်အကြီးကျယ်ဆွဲတင်ပေးဆိုတဲ့ဂတိတော်တွေမှာနေနေပေမဲ့ဒုက္ခပေးမဲ့ကာလရောက်လာပြီလာတဲ့ခါမှာမောပါနဲ့အာမုန်နဲ့မကပဲနဲ့နော်လူမျိုး၃-၄မျိုးလောက်ကပေါင်းပြီးတော့မှသူ့ကိုလာတိုက်မှာဆိုတော့သူ့အတွက်လည်းဆုံးဖြတ်ခဲ့တဲ့အချိန်မှာသူဖရာရဲ့နာမကိုအရင်ရှာတယ်။အာဗြဟံဣဇက်ယာကုပ်လို့ပြောလာတဲ့ခါမှာမောရှေကိုဘုရားသခင်ခေါ်တော့မိတ်ဆက်တဲ့ခါမှာနော်ထွက်မြောက်ခြင်းအခိုင်းနှစ်မှာလေနော်သူ့ဘုရားသခင်မိတ်ဆက်တဲ့ခါမှာငါသည်အာဗြဟံဣဇက်ယာကုပ်တို့ရဲ့ဘုရားဖြစ်တယ်လို့မောရှေကိုမိတ်ဆက်တာလေအဲ့လိုမိတ်ဆက်တာ။ဆိုတော့သူတို့ကအာဗြဟံဣဇက်ယာကုပ်ဆိုတာတတွဲအမြဲတမ်းဘိုးဘေးတို့ရဲ့ထာဝရဘုရားဖြစ်တယ်။အာမင်။သူအဲ့ဒါကိုသိထားတယ်။သူဘာသိတယ်ဒါလည်းမကပဲနဲ့နော်။ဘိုးဘေးတို့ရဲ့ဘုရားသခင်ထာဝရဘုရားကိုတော်ဒီကောင်းကင်ဘုံဤအရှင်ဘုရားသခင်ဖြစ်တော်မူသည်မဟုတ်လောဆိုတော့ဘုရားသခင်ရဲ့ဖြစ်ခြင်းအမှုယာဝေထာဝရဘုရားကောင်းကင်ဘုံကိုစံမြဲတော်မူသောဘုရားငါတို့ကိုးကွယ်တော်မူသောဘုရားငါသည်အာလဖအောင်မေခဖြစ်တော်မူသောဘုရားငါထိုဘုရားမှတပါအခြားတပါသောဘုရားမရှိဘူးဆိုတော့ကိုဝန်ခံသောသူရဲ့ပုဂ္ဂိုလ်ပြောတာဖြစ်တယ်ကောင်းကင်ဘုံမှာရှိတော်မူသောထာဝရဘုရားတဘာမျိုးသားတို့တဘာမျိုးသားနေရာတိုင်းနိုင်ငံရှိသမျှတို့ကိုအစိုးရတော်မူသောဖရာတို့လာတိုက်တာတခြားလူမျိုးတွေဖြစ်တယ်ယိုးလေးပဲဒါပေမဲ့အဲ့ဒီသူတွေကအစိုးရတော်မူသောဖရာသူသိတယ်အဲ့ဒီနာမသူသိတယ်ဒီနေ့ကျွန်တော်တို့လောကထဲမှာကျွန်တော်နေတဲ့ခါမှာမြန်မာနိုင်ငံသားလို့ကျွန်တော်ခံယူခြင်းခံယူမှာပေါ့ဒါလည်းမမှားပါဘူးမြန်မာပြည်မှာမွေးရဲဆိုမြန်မာပြည်သားပေါ့ဟုတ်လားသို့တော့ဒီနေ့ကျွန်တော်တို့အမှောင်နိုင်ငံနဲ့အလင်းနိုင်ငံတစ်ခုပဲရှိတယ်လေဝိညာဉ်ထဲမှာမဟုတ်လားဒီကျွန်တော်ဘုရားနိုင်ငံတော်သားတွေဖြစ်တယ်အာမင်ကျွန်တော်ဘုရားနိုင်ငံတော်သားဆိုတဲ့အရာဟာလေဂတိတော်လေးဆိုင်သောအရာတွေဖြစ်တယ်စာရမဏေရဲ့အရာအလုံးအပျက်စီးမှာပဲတစ်ချိန်ကြာတယ်ထိုပျက်စီးခြင်းနဲ့မှာတင်တော့မပါဘူးတော့ဒီနေ့အဲ့ဒီအရာဆိုတဲ့နာမကို तू သိသောကြောင့်ကောင်းကင်ဘုံ၌ရှိတော်မူသောအဖအရှင်ဘုရားနော်အစိုးရတော်မူသောဒီမဟုတ်လောအဘယ်သူမြမစည်းတားနိုင်အောင်ခွန်အားတကိုးကြီးတော်မူသည်မဟုတ်လောဤပြည်၌နေဘူးသောသူတို့ကိုကိုတော်ဤတေလာအမျိုးရှေ့မှနှင်ထုတ်၍ကိုတော်အဆွေအာဗြဟံသားမြေတို့အားဤပြည်ကိုအစဉ်ပေးတော်မူသောအကျွန်ုပ်တို့ဘုရားသခင်ဖြစ်တော်မူသည်မဟုတ်လောသူတို့ဒီနေရာကြွေနာမတော်အဖို့လို့ငါတန်ရှင်းရနာမတော်ကိုဌာနတော်ကိုတိဆောက်ကြသောအခါအကျွန်ုပ်တို့အပေါ်မှာဒါပေဒံခတ်ချေပေကာလနာပေမွတ်သိချေပေတစုံတစ်ခုခုရောက်၍နာမတော်ဖြင့်သမုတ်တော်ဤအိမ်တော်အထံတော်တို့အကျွန်ုပ်တို့ချင်းကပ်၍အိမ်တော်နဲ့ပတ်သက်လို့ပြဿနာဖြစ်လာရင်ဒီအိမ်တော်ထဲမှာနာမတော်ကကြီးမက်တယ်ဆိုသူပြန်တတိယဆက်သဘောကြတာ
တမဟောင်းဖတ်လို့ရှိရင်လေသူတို့မှာမောရှိကျမ်းငါးကျမ်းမရှိသူတို့ဒီကာလလေနော်ဒါပေမဲ့အဲ့ဒီရာဇဝင်ကျုပ်လိုဟာမျိုးချိန်မှာပေါ့နော်မောရှိကျမ်းငါးကျမ်းမရှိတယ်သို့တော့သူတို့အလွတ်တက်တယ်ကွာနော်ဆက်သိကောင်းတာပဲဘုရားသခင်ရဲ့နော်စကားတော်ဘုရားသခင်ဂတိတော်ဘုရားသခင်နဲ့ဆက်ဆိုင်တဲ့အရာတွေအားလုံးသူတို့ဘဝထဲမှာရောက်နေတာအဲ့ဒါသဘောသိကြတယ်ဆရာဆရာတို့ adapt လုပ်ပါလားဆရာတို့စူးစမ်းပြီးတော့ဆွဲသွင်းရသူတို့မွေးကလေးအလိုပဲကျင့်တာဆရာတို့ကမွေးကလေးထမင်းစားတယ်ဆိုတော့ထမင်းစားတာကျင့်စရာမလိုဘူးလေပလားထမင်းစားတာကျင့်တယ်လို့ရှိလားဒီမှာဟာငါအခုမှပြန်ကျင့်ရဆိုလို့ရှိလားထမင်းစားတာလေမရှိဘူးဘာလို့မွေးကလေးကထမင်းစားတဲ့အချင်းနဲ့ကျွန်တော်ကြည်လာတော့ထမင်းစားတယ်ဆိုတော့ဘာမှပြဿနာမရှိဘူးဒါပေမဲ့သင်ဒိမနိုင်ငံရောက်တော့လို့ရှိရင်တနေ့တည်းအာလူးနဲ့ပါမှုနဲ့စားရမှာပြန်ကျင့်ရမှာသဘောပေါ်တယ်နော်ဒိမနိုင်ငံလည်းမျိုးယူရိုပူဟာမျိုးတော့လို့ရှိတော့ဘိုးစားတွေကိုသင်တို့စကျင့်ရအဲ့တော့ဟဲ့မကြိုက်ဘူးစားတော့စားနိုင်တယ်မကြိုက်ဘူးဆိုတာရှိတယ်လေမဟုတ်လားအဘူဇာကျွေးတယ် Amsterdam 2000ဆရာသွားတော့ဆရာ Daniel Wynn နဲ့ဆရာသွားတယ်ဆရာ Daniel Wynn နဲ့သွားတော့မဟုတ်ဆရာကဆရာအဖေနဲ့သွားတယ်ဟိုမှာရောက်တယ်ဆရာ Daniel Wynn ရဲ့သူက Australia လာတော့ဆရာတွေ့ကြတွေ့တော့တနေ့တနေ့ဆရာတော့ဟိုဥရောပအစားဆရာတွေ့ရသိပ်ပြဿနာမရှိဘူးဆရာနေနိုင်တယ်ပေါမုန်နဲ့ cheese နဲ့အသားနဲ့တနေ့လုံးတစ်ပတ်လုံးနဲ့စားလို့ရတစ်လလုံးနဲ့စားလို့ရဆရာနည်းနည်းစားလို့စားတယ်ပြဿနာမရှိထမင်းမစားပဲလေရဆရာတို့ကျွေးတာမနေ့ပိုင်းဆိုရင်တော့ဟိုတယ်မှာ breakfast ကျွေးတယ်ဆို breakfast လောက်ပူစားပေါ့နော်ပြီးရင်နှစ်ကင်းကြလို့ရှိရင်တော့သူကလူက2000 3000 1000လောက်ရှိရဆိုတော့အားလုံးမကျွေးနိုင်ဘူးလေသူအထုပ်လေးထုပ်တင်နေအဲ့တည်းမှာအပါမုတ်အသားညက်ပြီးတော့မှ apple tea ပြီးတော့ဟိုအချိုရေဘာညာပေါ့ရေတော့ပါတော့အထုပ်လေးထုပ်ပြီးတော့ထုပ်ပြီးတော့အဲ့ဒါပဲစားပေါ့ဆိုဆရာတို့အဲ့ဒါပဲစားတယ်လေဆရာဘေးလဲပါဆရာဘေးလဲအဲ့ဒါပဲစားပါတယ်ညကြလို့ရှိရင်တော့ဆရာတို့တခါဟိုတယ်မှာပြန်ပြီးတင်နေပြန်ကျွေးတယ်ဆိုတော့ကောင်းပါတယ်ကျောင်းရည်ပြဿနာမရှိဒါပေမဲ့ तू ကမစားနိုင်ဘူးလေနော် तू ကထမင်းစားဆိုတော့ဆရာတို့ပတ်ချလဲမြို့ထဲမှာရှောက်တယ် Amsterdam ဆိုတော့ Netherland နိုင်ငံမြို့တော်ပေါ့အဲ့တော့မြို့ထဲမှာရှိတဲ့ဟို Thai ထမင်းဆိုင်တို့ဘာလို့ညာတို့မှာလေအာထမင်းရှောက်စားကြတာပေါ့ तू ကတထေးဆိုတော့ तू ပဲကြွေးတာပေါ့အာ तू ကပတ်စံရှိတယ်ဆရာကတော့တောင်းမဲ့ဟုတ်ပတ်စံအပူမသုံးလေနော် तू ကတော့သုံးတယ်လေဆိုတော့ तू နဲ့ तू စားအာ Thai ဆိုင်မှာထမင်းစားလိုက်ဟိုမှာစားလိုက်ညာလိုက်စားလိုက်မစားနိုင်ဘူး तू စားအဲ့တော့ तू ကြွေးပေါ့မင်းမစားနိုင်မင်းကြွေးပေါ့ငါကတော့စားနိုင်တယ်ပေါ့နော်ဘလို့ပဲပြောကြိုးစားပြီးတော့သူကစားပေမဲ့မစားနိုင်တဲ့ဟာရှိတယ်ယူးလူမျိုးတွေဟေပြဲလူမျိုးတွေကဘုရားသခင်ဩဝါဒကိုအလွတ်တက်တယ်နော်ဘုရားနာမကိုကောင်းသိတယ်နော်ဒီနေ့ကျွန်တော်သိသလားအဲ့ဒါကျွန်တော်ရေးကြည့်တယ်နော်ဒီနေ့ကျွန်တော်တို့ဘုရားသခင်နဲ့နီးစပ်တဲ့သူကသူ့ရဲ့အောင်မြင်ခြင်းအားလုံးကကျွန်တော်လက်ထက်ကိုဘာလို့ကျွန်တော်ချီးမြှောက်ခြင်းအားလုံးကသူ့ရဲ့နာမကိုသိလို့ပဲဖြစ်တယ်။ဒါပြောချင်တယ်။ဆိုသူဒီမှာကိုရောကကြီးမားတဲ့ဘုရားဖြစ်တယ်။ကိုရောထံကိုချင်းရဲ့ဆင့်ကတ်တော့သူအော်ဟစ်တဲ့ခါမှာနားထောင်ရဲ့ကေမသနာတော်ဘုရားရှောက်ကြတဲ့အခါမှာဒါကြောင့်မလို့နောက်ပိုင်းမှာဒီအကြောင်းကိုပဲပြန်ပြီးသူဆွတ်တောင်းတဲ့အခါမှာအငယ်7နှစ်73မှာအဘေတို့ပြုရမည်ကိုမသိပါကိုရောကိုမျောကြည့်လျက်နေကြပါသည်ဟုဆွတောင်း၏ယူဒလူအပေါင်းတို့သည်သာမယလူငယ်တို့နှင့်တကွာထာဝရဘုရားရှေ့တော်နှင့်ယက်တယ်ဟာလေလုယသူတို့ဘုရားနာမကိုသိပြီးတော့မျောလင့်ကြတယ်အစာရှောင်ကြတယ်ကိုရောရှေ့မှာယက်ကြတယ်အလုံးကြီးကြီးကကြီးပါတယ်ကျွန်တော်မနိုင်ပါဘူးဒါပေမဲ့ကိုရောကအဆိုးရတယ်ဘုရားမလားဟာလေလုယကိုရောကိုခေါ်ထုံးမယ်လို့ပြောထားတယ်လေကိုယ်တော်ကကျွန်တော်တို့ကိုဒီလူမျိုးတွေဖယ်ထုတ်ပြီးတော့မှဒီတိုင်းပြည်ကိုပေးထားတာကိုတော်မဟုတ်ဘူးလားကျွန်တော်ကိုနော်ကိုတော်အတွက်ဘိမှတော့ဆောက်ပြီးမှအဲ့နေရာမှာကိုတော်ခေါ်ရင်ကိုတော်ထုတ်မယ်လို့ပြောထားတယ်ဂတိတော်တွေကိုအဲ့ဒီဂတိတော်နဲ့ဆက်ဆိုင်တဲ့နာမတွေအားလုံးသူတို့သိကြတယ်။အော်တဲ့ခါမှာဘုရားရှင်ဘာလုပ်လဲထိုအလုံးရင်းကြီးကြောင့်မကြောက်နဲ့ဆိုတဲ့စကားလုံးထွက်လာတာဖြစ်တယ်။အစာရှောင်၍တိုးဝင်လျက်နည်းနည်းသောအရာကိုသူတို့ရှာကြတယ်တက်တတာတဲ့မှာတင်းနေနေသောအရာကိုရှာသလားမိကွန်ပြောချင်တယ်စပိုင်ချာရင်ရင်ပိုင်လေးလေးမြေပလိုက်ထဲတဲ့ငါမရစီပြေးထားရှိတယ်နော်အလိုက်ကြိုင်းဆိုသီးလားဘာဖြစ်ဖြစ်အစင်ပြေးတယ်မိမိပန်းဟာဘာပြတ်တာမရှိဘူးကျွန်တော်မြန်မာလူမျိုးတွေကနေတတ်ထိုင်တတ်တယ်လေနော်ဟိုဖြစ်တယ်လို့နေတတ်တယ်လေနော်ဖြစ်တယ်လို့နေရင်လည်းပဲဒီလိုပဲသွားလိုက်ဘဝလည်းရှိတယ်လေနော်။တင်းနေနေသောအရာကိုတင်းတကယ်တောင်းဘူးသလားလို့မေးချင်တယ်။အဖိုးကတော့ပြရမယ်။နင်းနေတဲ့အရာဆိုတာ
ညနေတဲ့အရာဆိုတာကအကျွေးမဲ့တိုးဝင်တဲ့အသက်တာဖြစ်တယ်။ညနေတဲ့အရာဆိုတာနှလုံးသားထဲမှာစာငောင်းတဲ့အသက်တာကိုပြောတာဖြစ်တယ်။ညနေတဲ့အရာဆိုတာကသင်အသက်တာထဲမှာသာရွက်ကြီးသောအစ်စ်တစ်ခုကိုပြောင်းဖို့ရန်အတွက်မျော်လင့်တဲ့သူကနည်းနည်းသောအရာကိုရှာတယ်နော်။ရှာကြည့်ပါ။ဒီလောက်နဲ့မကြည်နဲ့နဲ့။ဒါလောက်နဲ့ကြည်နဲ့ဖို့ကျွန်တော်တို့ထဲမှာမပါဘူး။ဖယားခင်ကသာရွေ့နဲ့နဲတဲ့အရာကိုလှုပ်တိုင်းလှုပ်တဲ့မှာတင့်အားဖြင့်နဲ့နဲတဲ့အရာပေါ်သွားရင်လေတင့်တဆက်တဆင့်တက်သွားတာဖြစ်တယ်ဟာလေလုယာယောရှုဘအသက်တာထဲမှာ तू စိုးရိမ်ပေမဲ့ तू ဖယားရဲ့နာမကို तू သိပြီးအော်ဟစ်တဲ့အခါမှာထိုအလုံးရင်းကြီးကြောင့်မချောင်းနဲ့စစ်မှုကငါ့ရဲ့တာဖြစ်တယ်ဖယားစကားပြောတဲ့အခါမှာ तू ပြောင်းသွားတယ်သူ့ရဲ့ထူးခြားချက်ကတိုက်ပွဲကိုလှုပ်တဲ့အခါမှာရှေ့မှာရှိတဲ့တိုက်ပွဲစစ်ဗိုလ်တွေကိုမထားပဲနဲ့တူရီယာတီးတဲ့လူတွေတည်ခြင်းတွေကိုထားတယ်ဟာလေလုယာအဲ့ဒီတိုက်ပွဲကဒီနေ့ထိ praise and worship တရားဟောပွဲတွေမှာအများနဲ့ပါတယ်ဒီယောရှဘတ်ကသိနံပါတ်ကြီးသွားတယ်ထိုးချတဲ့အမှုကိုပြုတ်သောသူကထိုးချတဲ့အမှုကိုဖြစ်လာမှာဒီနေ့ကျွန်တော်အသက်တာထဲမှာဖြစ်ဖို့အရေးကြီးတယ်ပြောချင်တာကယောရှဘတ်ဖြစ်တဲ့အရာဟာသင်အတွက်သက်တည်ပေးထားသောကြောင့်ဒီကနေ့ကျွန်တော်အသက်တာထဲမှာလဲတိုက်ပွဲကိုလုပ်တယ်ခက်ခဲမှုကိုရင်ဆိုင်တဲ့အခါမှာလောကနီးနဲ့တိုက်တာမဟုတ်ဘူးဖယားသခင်ကတာဝန်ယူထားသောကြောင့်ချီးမွမ်းခြင်းနဲ့ဝင်လာတာဖြစ်တယ်ဟာလေလုယာဖယားနာမကိုတည်သောကြောင့်သင်ကငါချီးမြှောက်မယ်ယောရှဘတ်ကိုဒီနေ့ဒီချီးမြှောက်ထားတယ်လူတိုင်းတတိယစီတယ်သူ့ရဲ့လှုပ်ဆောင်မှုဘယင်ဖြစ်ပေမဲ့ယန္တူလာတဲ့အခါမှာယန္တူကိုပြန်လဲတုံ့ပြန်ခြင်းအမှုကထူးခြားစွာဖယားရှင်ပြုသောအရာဖြစ်တယ်ဒန်ယေလကအိမ်မက်ကိုမပြောအိမ်မက်ကိုဖော်ထုတ်ပြီးတော့မှအဖြေပေးတယ်နည်းနည်းသောအရာကိုဆူတောင်းခြင်းနဲ့ဘုရားနာမကိုတည်သောကြောင့်ဖြစ်တယ်ကပောက်ချန်ခိုင်း41ကပောက်ချန်ခိုင်း41ပါငယ်14လောက်ပါ14မရောက်ခင်လေးကျွန်တော်ဖတ်နော်အေးငယ်14ပေါ့ဟာရောဘီရင်ကအိမ်မက်ပဲပြန်ရောဒီမှာလဲနော်အိမ်မက်ပဲတဲ့အကြောင်းအဲ့ဒီအိမ်မက်ကိုရှင်းပြခိုင်းတော့ဘယ်သူမှမရှင်းပြနိုင်ဘူးဆိုတော့ယောသက်ကိုခေါ်ဖို့အတွက်သတိရသွားတယ်နော်သတိရသွားတယ်အဲ့တော့ငယ်73 14ကိုစဖတ်ထိုအခါဖာရောမင်းသည်လူကိုဆီလုပ်ရယောသက်ကိုခေါ်တော့ဘူးယောသတိထောင်တဲကအလျင်မြန်ထွက်ရ၍မုတ်ဆိတ်ပွေးကိုညက်အဝတ်ကိုလဲပြီးမှအထံတော်လို့ဝင်နေဘာမသိညာမသိနဲ့ဝင်ချလာအပြစ်မှာဖြစ်နေပြဿနာသူနဲ့သူသိသိနော်အပြစ်မှာဘာတွေဖြစ်နေသူမသိဘူးသူ့လာခေါ်တယ်အဲ့ကမဲမုတ်ဆိတ်ပွေးညက်ဘာညာလုပ်ပြသူထောင်ထဲမှာရောက်နေထောင်စရာအခုခေတ်လိုထောင်မှမဟုတ်ပဲဟိုမြေကြီးထဲမှာချထားတဲ့ထောင်မျိုးစုပ်ပြတ်သက်ပီတူးလန်နေမှာပေါ့ရေတွေချိုးဘရင်စီဝင်မဲ့ဆိုရေတွေချိုးမုတ်ဆိတ်မင်းတွေရိတ်ဝတ်တွေလဲပြီးတော့မှအလျင်မြန်ထွက်ရပြီမုတ်ဆိတ်မွေးရိတ်ပြီးမှဘယင်ထောင်ဝင်တယ်။ဖာရောမိတ်ကလည်းငါသည်အိမ်မက်ကိုမြင်ပြီးအ내ကိုဘယ်သူမှပတ်တတ်နိုင်ဘူး။တင်သည်အိမ်မက်ကိုနားလေသောညံနှင့်အ내ဖတ်နိုင်သည်ကိုငါချရပြီ။ယောသက်ကလည်းကျွန်တော်သည်အလိုအလျောက်မတတ်နိုင်ပါ။သူဖယောက်သူသိတယ်နော်။သူပြောတဲ့စကားအရင်ကောင်းတယ်။ကျွန်တော်အလိုလျောက်သိတာမဟုတ်ပါဘူး။အဲ့မဲ့ကျွန်တော်သိတယ်ဖယားရှိတယ်ဟာလေလုယာသူဘာဆက်ပြောလဲဆိုဖယားသခင်သည်မင်္ဂလာအဖြစ်စကားကိုဖာရောဘုရင်အားပေးတော်မူပွဲတရားရှောက်လီသူ့ထဲမှာနည်းနည်းသောအရာကိုရဖို့ရတဲ့ဖယားသခင်ကနည်းနည်းသောအရာကိုဖြေတက်တဲ့ဖယားဆိုတော့ကိုသူ့ကိုတက်တည်ပေးထားတယ်စဉ်းစားကြည့်ဖာရောဘုရင်ကသူ့ရဲ့မိမတွေမေးပြီးပြီတယောက်မဖြေနိုင်ဘူးဒါဆိုဟိုထောင်ထဲမှာရှိတဲ့တယောက်ကြောက်ဘူးတယ်အဲ့ကောင်ခေါ်လိုက်သူလဲဘိုဒီပတ်တီရဲ့ရောက်ရှာလာဘာမှမသိဘူး तू อ่ะဒါမဲ့ဖာရောမင်းပြောတဲ့စကားချင်းချင်းသိတယ်ဒီအရာကဘုရားသခင်အဖြေပေးမှရမယ်ဆို तू သိတယ်ဖာရောမင်းက तू ပြောတယ်ဘာကြဘာညာပေါ့ तू အိမ်မက်မြင့်တဲ့ကျောင်းလေးကျွန်တော် the dream ပေါ့လေအဲ့ဒါ24ထိလာတယ်ယောသကလည်းငွေ25ဖာရောဘုရင်မြင့်မြတ်တော်မြင့်မက်တော်မူသောအိမ်မက်ကတပါးကြီးဖြစ်ပါတယ်ဖယားသခင်ပြလက်တတ်သောအမှုကိုဖာရောဘုရင်အားပြတော်မူပြီးကောင်းသောနွားခွနှစ်ချက်ဆိုတဲ့အကြောင်းလေးကိုပြောပြီးတော့မှဖယားသခင်ပြလက်တတ်သောအမှုကိုဖာရောမင်းအားပြတော်မူနှစ်ခါတော့သူပြောတယ်
အငယ်25မှာတစ်ခေါက်ပြောတယ်အငယ်28မှာတစ်ခေါက်ပြောတယ်ဘုရားသခင်တင့်ကိုပြတာဖြစ်တယ်ဒါသူအပြေပေးဖို့ရတဲ့ဘုရားသခင်ကကြီးသောမှုပြုတ်မယ်ဆိုတာသိတော့ကြောင်းအငယ်38ကိုရောက်တဲ့အခါမှာအဲ့အပေါ်ဘက်မှာလေ့လာလို့ရှိရင်ဘယ်လိုလုပ်မလဲဆိုတဲ့အကြောင်းဟုတ်တယ်နော်ပထမ9နှစ်မှာစုပါဆိုတဲ့အကြောင်းနောက်ထပ်9နှစ်မှာစည်ရင်ချင်းဝင်လာတော့မယ်ဆိုတော့ဘယ်လိုပြန်သုံးပါဆိုတဲ့အကြောင်းဟိုသိကြည်ဆရာမကြီးကိုမေးအဲ့အကြောင်းဟုတ်ပြီလားနော်ငွေစုတဲ့စနစ်တွေပါအများကြီးတယ်ဟုတ်ပြီနော်အဲ့မှာဆရာတို့ရေးထားတယ်နော်ဆရာတို့အသိတော်တစ်ခုအောင်မြင်ခြင်းလုံငန်းတစ်ခုအောင်မြင်ခြင်းလို့ရှိရင် SWOT analysis ဆိုရှိတယ် SWOT အဲ့ဒါလေးဆရာလုတ်ထားတယ်ဒီမှာဟိုရေးထားတယ်အများကြီးပဲကိုကြားစောက်တဲ့မှာဘယ်သူမှပေးနိုင်ဘူးကြားစောက်နော် planning ဘယ်လိုလုပ်မလဲပြီးတော့မှ result ဘာထွက်လာမလဲ implement ဘယ်လိုလုပ်မလဲအကုန်ရေးထားတယ်ဒီမှာအကုန်ပါတယ်နှုတ်ကပတော်တဲ့မှာသင် business ကိုသင်ပြထားတဲ့အရာတွေမှာဒီတစ်ပါးဒီ jump by တစ်ခုရှိတယ်ဟုတ်ပြီနော်ဆိုတော့ဒီမှာကြည့်တဲ့အခါမှာဖာရောဘင်ကငွေ33မှာတို့ဖြစ်ဖြစ်ဖာရောဘုရင်သည်ဉာဏ်ပညာနှင့်ပြည့်စုံသောသူကိုရွေးချယ်၍ဧဂုတ်တို့ပြည်ကိုအုပ်စိုးတူမူပါခန့်ထားတော်မူသောသူသည်လည်းတပြည်လုံး၏အကြီးအကျယ်တို့ကိုခန့်ထား၍ဝါပြောသော9နှစ်တွင်တပြည်လုံးငါတို့သည်ငါဖို့တဖို့ကိုကောက်ယူပါစေထိုသူတို့သည်ဖြစ်လက်တန်သောမင်္ဂလာနှစ်တို့တွင်ရိတ်ခါရှိသမျှကိုစုယုံ၍ဖာရောဘုရင်ထံ၌စဘာများကိုစုစည်းစေပါမြို့များနဲ့ရိတ်ခါကိုတို့ထားကြပါစေတို့ဖြစ်ပြီးအေဂုတ်တူပြည်၌အစာခေါင်းပါသောနှစ်ခုနှစ်နှစ်ရောက်သောအခါပြည်သူပြည်သားစားစရာဖို့တို့ထားလျက်ရှိနေ၍အစာခေါင်းပါသောကာလတွင်ပြည်တော်မပြည့်ရပါဟုဖာရောမင်းအားလျှောက်တယ်ဘယ်ကရတဲ့ဉာဏ်ပညာလဲဖျားကိုတိကျွမ်းခြင်းပညာဖြစ်တယ်တဲ့တော့ပိတ်တိခံတော့သူဖြစ်တယ်။တင်းတော့ရွေးကောက်ထားတော့သူဖြစ်တယ်။ဘုရားသခင်ခန့်ထားတော့သူဖြစ်တယ်။တင်းတော့တစ်ခါတင်းတော့မေးလို့ရှိရင်အာမသိဘူးကျွန်တော်။အာဘာမသိ။အဲ့လိုဖြေတဲ့အဖွဲ့ရှိတယ်။ဒီနေ့ဆာပြီးပြောင်းတစ်ခါကညီးလို့ရှိရင်ညီးညီးတယ်နော်။ဟာဒုက္ခပါပဲကွာဘယ်လိုလုပ်မှမသိဘူး။မသိဘူးချာအချမ်းမိတ်လို့ဘုံကမိတ်လို့ဘုံကသံပိုင်းအလိုက်ကြတဲ့အချမ်းမဟုတ်ဘူးလေနော်။ဆရာဆရာလို့တာကျွန်တော်နောက်ကလိုက်မယ်ဆိုတဲ့အဖွဲ့ထဲမှာမပါဘူးအာမင်အာမင်အဲ့နည်းနည်းတိုးတယ်ကွာဘာအမှန်မသိဘူးမင်းတို့ကောင်ကြီးဆရာလာရှာအော်နေရဆရာလို့ဘာမှမလုပ်တတ်ရင်ကျွန်တော်ဆုတောင်းမယ်ပြောအာမင်သင်ပြီးတဲ့အကြံကိုဘုရားသခင်အတည်ပြုမယ်နော်တကယ်ပြောတာကျွန်တော်တို့ကအနောက်ကလိုက်တာသိသဘောကျလာကိုရင်လာသာထုတ်တာကြိုက်တယ်သူတို့ခိုင်းတာကိုလောက်တာကြိုက်တယ်တစ္ဆာနဲ့ခိုင်းနေရေးလေလောက်တာပြန်ပြောမယ်နော်ကျွန်တော်လူမျိုးကသူများခိုင်းတာကိုအရန်ကြိုက်တယ်ခိုင်းသမျှအကုန်လောက်တယ်အသေးလောက်တာမလုပ်တဲ့လူဆရာမသိမအောင်လုပ်ပါဒါပေမဲ့သူတို့ပြဿနာကိုသင်ရောပြီးတော့နားလေပြီးတော့သင်ဆုတောင်းခြင်းအပြင်ဘုရားသခင်အကြီးအကျယ်လုပ်နိုင်တယ်သင်ကသူတို့ကို influence လုပ်လို့ရတယ်ဘုရားသခင်ကသင်ကိုခံထားတာဖြစ်တယ်ဟိုဆရာဆောင်မြေပြောလို့ဆရာဆရာလိုက်လို့ဖို့ပြောတော့မဟုတ်ဘောเนาะအချမ်းထန်လောကစုလောကပေါ်ထိထားအဲ့လိုပြောတော့မဟုတ်လေခဏလေးပြောတော့မဟုတ်လေပြောချင်တာကသင်ပါနတ်စွာနဲ့သင်ဟာဘဒူလဲဆိုတော့ဘုရားသခင်အလိုရှိတယ်တရက်မှာသတိနိုင်ငံသားအသင်းတော်ရောက်လာဒီအသင်းတော်ပါပဲရောက်လာအောက်မှာထိုင်ပြီးတော့သူလာကြည့်တာတဲ့ဘလို့အသင်းတော်လဲဆိုတော့သိချင်လို့တဲ့သူ့စီမှာအလုပ်လုပ်တဲ့လူတွေကအရန်သစ္စာရှိတာပဲသူအိမ်မှာအလုပ်လုပ်တဲ့သူတွေကတစ္ဆာရှိလွန်းလို့ဒီအတင်းတော်ကဘလို့များရှိတယ်လဲဆိုတော့တထေရလိုက်လာတယ်။သူ့ရဲ့လှုပ်ဖို့ဆောင်ဘက်ကိုအရန်တစ္ဆာရှိတယ်သူကသတ်မှတ်တထေရသတ်မှတ်ဟာလေလုယာ။ကြီးသောမှုပြုတဲ့ဘုရားဖြစ်တယ်နော်။အဲ့ဒီနည်းနည်းတဲ့အရာကိုပေါ်ထုတ်နိုင်တဲ့သူဖြစ်ဖို့ဘုရားသခင်တင့်ကိုအလိုရှိတယ်။တင့်ကိုထမင်းဆိုင်မှာထားတာတင့်ကိုအလုပ်ဆိုင်မှာထားတာတင့်ကိုခက်ခဲမှုတစ်ခုပဲထားတာတထေရရဲ့ခက်ခဲမှုအားလုံးဟာတင်နဲ့ဆိုင်တယ်လို့ပြောချင်တယ်။သူရဲ့အောင်မြင်ခြင်းအလို့တင်နေဆိုင်တယ်။ယောသရှိတဲ့နေရာမှာဘုရားသခင်ကောင်းချီးပေးတယ်။အာမင်။တင်ရှိတဲ့နေရာမှာဘုရားသခင်တင့်ကိုကောင်းချီးပေးသူတင့်တဲ့သေးအဖြစ်တင့်ကိုကောင်းချီးပေးမှာဘုရားဖြစ်တယ်။တင်ဟာတစ်ချိန်မှာသူ့ရဲ့လူနောင်မဖြစ်အောင်ပြန်ပြောမယ်နော်။တင်ဟာတစ်ချိန်မှာသူ့ရဲ့လူနောင်မဖြစ်အောင်လူနောင်ဆိုသူ့ရဲ့အလို့သမားမဖြစ်အောင်တင့်ကို तू ကလေးစားပြီးတော့ तू နဲ့အလို့တူတူလို့တော့ partner ဖြစ်လာဖို့ရည်ကြီးတယ်။တင်မှာငွေမရှိလို့တင်တစ်သေးမလို့ရသေးဘူး။ရည်မကြီးဘူး။
သင်မှာပါရှိတယ်ဘုရားသခင်ရဲ့ဉာဏ်ပညာရှိတယ်အဲ့ဒီအရာကိုနည်းနည်းတဲ့အရာကိုသင်ရှာတတ်ဖို့အရေးကြီးတယ်ဘယ်လိုရှာမလဲအစာရှောင်ခြင်းနဲ့ဆုတောင်းတတ်ဖို့လိုတယ်ဘုရားကိုသိကျွမ်းခြင်းပညာရှာဖို့လိုဘုရားသခင်နမိတ်လက္ခဏာပြုတော်မူသောဘုရားပြုတခါတလေမှကျွန်တော်တို့သိပြင်းတယ်တထည့်လောက်ဒါပဲလောက်ကလိုက်တဲ့ဖွဲ့ရှိတယ်တတိယဝတ်သားရင်ချက်သူဝတ်သားရင်ချက်တာချက်သားရင်ချက်သားရင်ချက်တာဒီနေ့ကျွန်တော်တို့အဲ့လိုသွားမဲ့အထဲမှာနေတဲ့ကာလရှိပါတယ်ကာလတခုနေပေါ့ဒါသစ္စာနဲ့ဝေခံတဲ့ကာလဖြစ်တယ်ဒါပေမဲ့ထူးခြားတဲ့အမှုကိုဘုရားသခင်ပေါ်ထုတ်မယ်ဆိုတော့မမင်းနဲ့အာမင်အဲ့ဒီနဲ့ဆရာအရင်သဘောကျတယ်နဲ့နဲတဲ့အရာကိုကိုယ်တော်ပေါ်ပြပါဆိုတဲ့အကြောင်းကိုရေးလေစုတောင်းတာအဲ့ဒီအရာကတင့်ကိုတစ်စစ်ချိုးတင့်တထင်းရှိမှာတင့်ရဲ့အလုတ်ရှင်ရှိမှာတင့်ကိုဘုရားသခင်ကကြီးမားဆရာတော်တကယ်ပြောသားပြတော့မြမပီကလေကြံခဲ့တဲ့10နှစ်တုန်းကဆက်ပြီးတော့ပွင့်သွားမယ်ဆိုရင်ဆိုးဆယ်လူတွေအကုန်လုံးကဟိုတာဝန်ခံနေဖြစ်ကုန်မှာမြန်မာပြည်မှာသူတို့ရဲ့လုပ်ငန်းတွေတာဝန်ခံဖြစ်တော့မှာသိတယ်ဆရာဒီလူတွေအားလုံးကတာဝန်ခံဖြစ်ပြီးလုပ်ငန်းအကြီးကြီးတွေသွားကင်ရမယ်ဆိုရယ်ဘောထိုင်းစကားတက်တယ်ထိုင်းမိတ်ဆွေနဲ့ဟဲ့လားမိတ်ဆွေဖြစ်တယ်ပါတနာဖြစ်လာပါလေငွေမလိုဘူးယုံကြည်မှုနဲ့သစ္စာပဲလိုတယ်ထူးခြားသောအမှုကိုပြုတ်တက်တဲ့ဘုရားကကြီးမားသောအမှုကိုပြုတ်တိုင်တယ်ဘုရားဖြစ်တယ်ခက်ခဲမှုကြုံသွားတာမရင်းမကျဒါပေမဲ့ပြန်ပြီးအားယူလို့ရတယ်အာမင်မကြခင်မှာမြန်မာပြည်အတွက်ကောင်းကြီးဖြစ်တော်သူတွေဖြစ်လာကြမယ်ဖြစ်တယ်တင်းကိုဖျားသိက်ထိုင်းနိုင်ငံမှာလည်းအသုံးပြုနိုင်တယ်နောက်ဆုံးပိတ်ကမ္ဘောဒီးယားပို့ပြီးတော့တာဝန်ခံလည်းဖြစ်နိုင်တယ်ဟုတ်လားမဟုတ်လားလာအိုမှာလည်းဖြစ်နိုင်တယ်မလေးရှားမှာလည်းဖြစ်နိုင်ဗီယက်နမ်မှာလည်းဖြစ်နိုင်တယ်ထိုင်းနိုင်ငံမှာလည်းဖြစ်နိုင်တယ်ဒါပေမဲ့အဲ့ဒီထူးခြားသောနဲ့နဲသောအရာကိုပေါ်တတ်တဲ့သူဖြစ်ဖို့သင်အကြီးကျယ်စုတောင်းတတ်ဖို့လိုတယ်အရေးသိကြည့်တယ်ဆက်ပြောမယ်ဒီမှာငွေ34မှာထို့သောယောသတ်လျှောက်သောစကားကိုဖာရောမင်းအဆရှိသောကျွန်တော်မျိုးအပေါင်းတို့သည်နှစ်သက်ကြ၍ဖာရောမင်းကဖျားသခင်၏ဝိညာဉ်ကိုရ၍ဤကဲ့သို့သောသူဤကဲ့သို့သောသူကိုအပေမှာရှာ၍တွေ့မည်နီးတဲ့ဖျားဝိညာဉ်ရလေလို့သူသိသွားတယ်ဟာလေလုယဘာလို့လဲမဖို့ထုတ်နိုင်သောအဖြေစကားပေါ်ထုတ်နိုင်သောအဖြေကိုပို့ပြီးတော်မူသောဖရာရဲ့ကြီးစွာလိုကြောင့်ဖြစ်တယ်။ဒီနေ့သင်ဟာသူများတွေမပြောနိုင်တဲ့အကြံစီကိုသင်ပြောနိုင်တဲ့သူဖြစ်လာလိမ့်မယ်။ဒါရွေးကောင်းတဲ့ဆရာကဟိုတာဝန်ခံတယောက်ပေါ့နော်။တာဝန်ခံတယောက်ကျောင်း international ministry တခုမှာဆရာကတာဝန်ခံတယောက်ထိုင်းနိုင်ငံတာဝန်ခံပေါ့ဟုတ်လားဆိုတော့တာဝန်ခံကြီးဖြစ်သောကြောင့်တခါလေးမှာတာဝန်ခံကြီးစုပြီးတော့စီဝေးတွေပဲလောက်တာရှိတယ်လေနော်စီဝေးလောက်တယ်စီဝေးလောက်လို့ရှိရင်ဘာလုပ်ခံလဲဆရာဆိုမင်းမင်းတရားဟောပေးပါမင်းကအမြဲတမ်းဟိုဝိညာဉ်ဟိုနှုတ်ကပတ်တော့ပေးပါ devotion အမြဲဆရာကိုလောက်ခိုင်းတယ်အမြဲလောက်ခိုင်းတယ်နော် international ministry လောက် international director စီတွေ့ပြီးဆိုရင်ပေမဖိလစ်ပိစ်မှာလုပ်မယ်အနုမလရှင်လည်းအခုလည်း Greece မှာလုပ်တယ်တခုပေါ့ဘာလို့ဆိုဆရာကိုသူတို့ကအမြဲတမ်းတရားဟောဖို့နေရာပေးတယ်ဘာလို့ပေးလဲလို့ဆရာစဉ်းစားတယ်စဉ်းစားကြည့်လေနော်ဘာလို့ပေးတာသူတို့ International Director ဆိုတော့အားလုံးကတကယ်ကိုကျွန်တော်ကြောင်းပြီးပြီးတော့မှကဘာပတ်ပြီးတော့ဟိုခေါင်းဆောင်တွေလုပ်ကြတာလေနော်အဲ့ထက်မှဆရာကအမြဲတမ်းဆရာ International ပဲမဟုတ်ဘူးဆရာနဲ့ Partner တွေလုပ်တယ်ဟိုဟော်လန်သွားရေးလဲအဲ့ဒီကလူတွေကဟာပါစစောမင်းမင်းဒီဗိုရှင်းယူပါနိုင်ဝက်နော်ဟော်လန်မှာလည်းဆရာအမြဲတမ်းဒီအဖွဲ့တွေနဲ့ပဲဘင်္ဂလားဒေ့ရှ်မှာတွေ့မယ်အဲ့ဒီဖွဲ့ဆိုဆရာတော့ partner တွေအများကြီးအဲ့ခါကျလူမီဟိုဟို international director လူ90 90လောက်ရှိတာ director ကြီးစီပဲအလုံးဒါပေမဲ့ဆရာကိုသူတို့စကားပြောခိုင်းတယ်ထူးခြားတဲ့စကလုံးကိုရဖို့ရန်အတွက်ဆရာလည်းအကြီးကျယ်စုတောင်းတတ်တယ်ယူသားပြောရဟုတ်တော့ဘုရားသခင်ကထူးခြားတဲ့အမှုကိုပြုတ်နိုင်တဲ့ဘုရားဖြစ်တယ်ဆိုတာဆရာသိတယ်မင်းတို့လည်းသိတယ်ဒါပေမဲ့မယူတဲ့သူလည်းရှိတယ်ယူတဲ့သူလည်းရှိတယ်အာမင်ဒီနေ့တင့်ကိုဘုရားသခင်ထားရခြင်းအကြောင်းဟာပြဿနာကြားထဲမှာထားတာမဟုတ်ဘူးပြဿနာထဲမှာသင်ဟာအဖြေဖြစ်တယ်ဆိုတာသိဖို့ဘုရားထားတာဖြစ်တယ်သူ့နာမကိုသိသောကြောင့်တင့်ကိုချီးမြှောက်ဖို့ရန်အတွက်အခွင့်အရေးပေးနေတဲ့ကာလဖြစ်တယ်သူနာမကိုသိတယ်သူအားဖြင့်ကြီးမားသောအမှုကိုပြုတ်မယ်ဆိုတာသိထားသောကြောင့်ဘုရားသခင်ကသင်ကိုအဲ့ဒီထဲမှာထားထားတာဖြစ်တယ်။အာငါစိတ်အောင်မှာငါတယောက်တည်းပဲယုံကြည်သူရှိတာမလို့ချင်ဘူးပြောင်းချင်တယ်ဟေးအဲ့ထဲမှာထားထားသင်ကိုကြီးမားသောအမှုပြုတ်ဖို့ဖြစ်တယ်။ဂျောသက်ကိုတယောက်တည်းပို့လိုက်တာအလကားပို့တော့မဟုတ်ပဲ
ဘာလို့မှမရှိဘူးအမျိုးတွေမှမရှိဘူးဒါပေမဲ့ကြီးသောမှုပြုတ်ဖို့ရတဲ့ချီးမြှောက်ဖို့ရတဲ့ဒုတိယဘုရင်ဖြစ်ဖို့ရတဲ့သူ့ကိုချီးမြှောက်လိုက်တာဖြစ်တယ်။သင်ကိုလည်းထိုနည်းတူစွာပဲဘုရားသခင်ကြီးသောမှုပြုခြင်းနဲ့ဘုရားဖြစ်တယ်။တော့ယောဟန်16ကဘာပြောလဲဆုတောင်းခြင်းစိတ်ချမှုပြောလားမပြောဘူးလား။ယောဟန်16 24မှာဆုတောင်းခြင်းစိတ်ချမှုအလွတ်ချက်ထားတဲ့ဖွဲ့တယ်ကဲဟုတ်ပြီအာမင်အာမင်တော့မရလူလည်းအများကြီးရှိတယ်နော်မရသေးတဲ့အဖွဲ့တွေအဲ့တင်နာပြန်သွားတက်ကြနော်နော်စိတ်ချဖို့ငါးခုတင်နေတင်ငါးစာမတက်ဖို့တဲ့လူတွေတက်နော်ကျွန်တော်ပြောချင်တယ်တက်ပါသင်ဘဝအတွက်သိရေးကြီးတဲ့အရာဖြစ်တယ်နံပါတ်၁သင်ဘာကိုယုံလဲဆိုသင်သိသွားမယ်ဖခင်ရဲ့ကောင်းမြတ်ခြင်းတည်ပါပြီးတော့ဒုတိယကောင်းကြီးမင်္ဂလာအများကြီးလာလိမ့်မယ်အဲ့ဒါဒီ base ပဲအနည်းဆုံးအနည်းဆုံးဆင်မယ်လေအဲ့တော့ရအောင်ယူထားဖို့လိုတယ်နော်တချို့ကနှစ်ချင်းတာခံတယ်ဝီလီလီလျှောက်တဲ့ဖွဲ့ရှိတယ်ဝီလီလီထဲမှာတန်မှုကတလောက်ကောင်းတဲ့ဘုရားနဲ့တွားပြီးမှဝီလီလီထဲမှာနေရတာမကတန်ဘူးနောက်မင်း24ဖတ်မယ်ခိုင်း16ငွေ24ယောဟန်စောက်တည်ရှိတယ်နော်အလုံးယခုတိုင်အောင်ငါဤနာမကိုအမိပြု၏သင်တို့သည်အပယ်ဆုတ်ကိုပြမတောင်းရမယ်ဒါပဲအဲ့တော့ခရစ်တော်ကသင်တို့ဆုတောင်းစေခြင်းလို့ပြောတာလားဆုတ်မတောင်းစေခြင်းလို့ပြောတာလားအေးဘုရုနာမကိုပြောတာလားငါဤနာမဟာကြီးစံပြီးတော့နောက်မဆက်ပြောတယ်နော်တင်တို့ဒီဝမ်းမြောက်စရာအကြောင်းဝမ်းမြောက်ချေးဆိုတာလေဟိုပြောတာမဟုတ်ဘူးဝမ်းမြောက်တယ်ဆိုတာလေဟိုယုံကြည်ခြင်းလည်းပြောတာဖြစ်တယ်ဝမ်းမြောက်တယ်ဆိုတာကြိတ်ပြီးတော့ဂျင်နတ်တာကိုပြောတာဖြစ်တယ်ဝမ်းမြောက်တယ်ဆိုတာဟိုဂျင်နတ်ပြီးတော့အာဟလာအကြာကြီးခံတယ်အဲ့ဒီဝမ်းမြောက်ခြင်းอ่ะပြောတယ်ဆိုတာတော့အရက်မိုးပြေလို့ရှိရင်မပြောတော့ဘူးလေနော်ကလာတခုပျော်တာရှိတယ်ခုံပေါက်ပြီးပျော်ပလိုက်နောက်နေ့မနေ့ကျမှပျော်ပါဘူးမပျော်တော့ပါဘူးဝမ်းမြောက်တယ်ဆိုတာကြိတ်ပြီးတော့ပျော်တာအဲထဲမှာဥပမာကလေးမလေးစီကအဖြေတောင်းလေရီးစားစကားပြောပြီးအဖြေတောင်းတော့တပတ်လောက်စောင့်ပါဦးနော်တပတ်လည်းကြောက်တော့ချစ်ပါလေကိုကိုရဲလို့ပြောလိုက်လို့ရှိရင်အဲ့ဒီကောင်လေးဘာဖြစ်သွားလဲကြိတ်တော့ဒါတငယ်ချင်းတည်းမသိသေးဘူးနော်ကလေးမလေးရဲ့တငယ်ချင်းတည်းတောင်းမှမသိဘူးယောက်ျားလေးရဲ့တငယ်ချင်းတည်းတောင်းမှမသိသေးဘူးဆိုဒါပေမဲ့သူဘယ်မှပြောဘူးနော်A7 နေလူရှိမှာ A7 နေဒါပေမဲ့အထက်ထမှာဘာခံစားလဲဟမ်ဟမ်ဟုတ်တယ်နော်အဲ့ဒီစကားလေးကြားလိုက်တာနဲ့အမလီဒီထက်မှာတခါတည်းကျေနပ်ဝမ်းမြောက်နေတာဘဒုမသိစရာမလိုဘူးမကြခင်ပေါ်သွားမယ်ဆိုသိတယ်ဘဒုမသိစရာမလိုကိုယ့်ကိုကြိတ်ပြီဖျားသခင်ဟာသူ့နာမကိုတောင်းရင်ဝမ်းမြောက်စရာအကြောင်းစုံလင်းစေမဲ့ဖျားဖြစ်တယ်ဟာလေလုယသူ့နာမဘဒုနာမလဲခရစ်တော်ရဲ့နာမအဲ့ဒီနာမကိုသိတော်သူချီးမြှောက်မယ်ချီးမြှောက်မယ်ဆိုတဲ့အရာကိုကျွန်တော်တို့နားလည်ဖို့ရည်ကြီးတယ်ငါကိုချစ်တော်ကြောင့်တင့်ကိုငါကယ်လွတ်မယ်ငါနာမကိုသိတော်ကြောင့်တင့်ကိုငါချီးမြှောက်မယ်ဒီနေ့ကျွန်တော်ဘယ်လောက်သိတယ်လဲတင့်တည်းတဲ့နာမရဲ့ရေးချနော်ကြာအိမ်ပြန်ကိုကိုအိစားအိစားလို့ကြည့်ဘုရားသခင်ငါကယ်လွတ်တဲ့ဘုရားဖြစ်တဲ့ငါကိုကြီးမားတယ်မှဖြစ်ရေးချရေးချရေးချသုံးခုပဲရေးနိုင်တဲ့သူက၅ခုတိဖို့ရေးကြည့်တယ်လေနော်၅ခုပဲတိတဲ့လူက10ခုတိဖို့ရေးကြည့်တယ်မဟုတ်လားဘလို့တိမလဲနှုတ်ကပတ်တော်နေတိုင်းလေးလာရင်းနဲ့ဘုရားသခင်ရဲ့ကောင်းမြတ်ခြင်းကိုသင်လေ့လာမှရမှာအိမ်တော်သေးဆိုတာတယောက်တယောက်နေတာကြာတိုင်းပို့ပြီးတိလာတယ်ဟုတ်တယ်နော်ပို့ပြီးတော့နားလေလာတယ်တိကျွမ်းခြင်းကြီးလာလေသူ့နာမကိုတိလေလေဖြစ်တယ်ဒီနိုင်ငံမှာနေတဲ့ကာလကြာလာတဲ့ခါမှာသိတဲ့လူရှိတယ်မသိသေးတဲ့လူတွေအများကြီးရှိဒီနိုင်ငံရဲ့အခွင့်အရေးတွေအကုန်လုံးသိတဲ့လူရှိတယ်မသိတဲ့လူရှိတယ်မဟုတ်လားဒီနိုင်ငံမှာဆိုင်တွေအများကြီးရှိတယ်ကျွန်တော်မသိပါဘူးနော်သိတဲ့လူလည်းရှိတယ်မသိတဲ့လူရှိတယ်ဒီနိုင်ငံမှာရှိတဲ့အခွင့်အရေးတွေအများကြီးရှိတယ်အဲ့ဒီအခွင့်အရေးသိတဲ့လူလည်းရှိတယ်မသိတဲ့လူလည်းရှိတယ်ဟုတ်တယ်မလားဒါပေမဲ့ဒီနိုင်ငံထဲမှာနေတော့ကြောင်းအဲ့ဒီအခွင့်အရေးအလုံးကကျွန်တော်နဲ့ဆိုင်လားမဆိုင်ဘူးလားဆိုင်နေဟာကျွန်တော်မမပြသားမီးထွင်းမီးလဲမှမဟုတ်ပါဘူးမထွက်နဲ့ပေါ့နော်အဲ့လိုပဲနေလို့ရှိရင်မီးလင်းမလားမလင်းဘူးလေဒါမီးထွင်းရင်တော့လင်းတယ်လေနော်ဟုတ်လားဘာဖြစ်လို့လဲသူ့နာမကိုတည်တဲ့အတွက်ကြောင့်ကြီးတော်မှုပြုတဲ့ဘုရားဖြစ်တယ်ငါနာမမှာဆုတောင်းပါဝမ်းမြောက်စရာစုံလင်ဖို့ရန်အတွက်တိုးဝင်ခွင့်ကိုပေးတဲ့ဘုရားဖြစ်နောက်ဆုံးပြီးကြံပိုက်လေးနဲ့ဆရာပိတ်ဟေဘရဲ16ဟေဘရဲ16ဂတိတော်ဖြစ်တယ်ဧဘရဲ26ထို့ကြောင့်ငါတို့သည်နော်ဟေဘရဲအခန်းကြီး4:26
ထို့ကြောင့်ငါတို့သည်တနာချင်းကရုဏာတော်၌ကို၎င်းတော်လျော်သောမဆာချင်းဂျေဇုတော်ကို၎င်းခံရပြီအကြောင်းပြဖတ်မယ်နော်ဒီချမ်းသာတော့ငါတို့သည်တနာချင်းကရုဏာ His mercy တနာချင်းကရုဏာဘုရားသခင်ရဲ့မေတ္တာကရုဏာကအယံကြီးတယ်ဒါနဲ့မကပဲတော်လျော်သောမဆာချင်းဆိုတာတသက်ဟိုဟိုတင့်တော်တာလေးတွေမဆာမယ်လို့ပြောတော့မဟုတ်တင်ဟာတင့်တော်သောရတဲ့သောရထိုက်သောအဲ့ဒီမင်္ဂလာကိုပြောတာဖြစ်တယ်ကိုသားသမီးကကဲတက္ကသိုလ်ရောက်ပြီဥပမာနော်တက္ကသိုလ်ရောက်ပြီသူ့အတွက်ဟိုဘယ်လိုပြောမလဲဒီချိန်မှာတက္ကသိုလ်ရောက်ပြီဆိုတော့ကွန်ပျူတာလိုတယ်ပေါ့နားလည်လားနော်ကွန်ပျူတာလိုမယ်အနည်းဆုံးကွန်ပျူတာလုံးလို laptop တလုံးလိုတယ်ဆိုရင် laptop ကရကိုရရမှာဖြစ်တယ်သဘောပေါက်လားမလဲအခုဆို၈တန်းလောက်ထဲ၆တန်းလောက်ခရေကလိုနေကြပြီလေ zoom နဲ့ပါလေတုံးနေပြီဆိုတော့ဒါတွေကတော်လျော်သောမဆခြင်းဆိုတာကရတဲ့ရထိုက်တဲ့သူဖြစ်တယ်အဲ့ဒီဖယားကသူ့ရဲ့ရှစ်တော်မို့ကျွန်တော်တိုးဝင်ရတဲ့အခွင့်ကိုရှိလို့ပြုထို့ကြောင့်ငါတို့ဒီတနာချင်းကရုဏာတော်ကို၎င်းတော်လျော်သောမဆခြင်းဂျေဇုကိုခံရမည်အကြောင်းရဲရင်သောစိတ်နဲ့ဂျေဇုပလင်တော်သို့တိုးဝင်ချင်းကကြကုန်အားအဲ့ဒီဖယားကိုတင်တိုးဝင်လို့ရတာဖြစ်တယ်။အဲ့ဒီဖယားရှိတော်မဟုတ်ကိုခရစ်တော်အသွေးတော်အဖြစ်ရဲရင်စွာဝင်ခွင့်ရတယ်။သူ့နာမကအမိပြုပြီးမှတောင်းရတဲ့အခွင့်ကိုပေးတဲ့ဖယားဖြစ်တယ်။နာမကိုသိဖို့တော့လိုတယ်။ဖယားသခင်တတ်နိုင်တော်မူခြင်းကိုသာ၍သိလာလေလေ။သင်ရဲ့ယုံကြည်ခြင်းလည်းတိုးလာလေပဲ။သင်နာမကိုသိလာလေလေသင်ရဲ့အသုံးချခြင်းဖယားကိုခေါ်ခြင်းအမှုတွေက confident လို့ခေါ်တယ်။ဒါတော့တချို့လူတွေကဖယားနဲ့ပတ်သက်တဲ့အရာစိတ်ချသွားတယ်နော်ရှိတယ်မလားယုံကြည်ခြင်းနဲ့သွားတယ်နော်တချို့ကစိတ်မချသေးဘူးစိတ်မချတဲ့လူလည်းအပြစ်မရှိပါဘူးဒါပေမဲ့စိတ်မချတဲ့လူကတစ်ချိန်မှာစစ်ချဖို့လိုက်ဖယားကြီးအခွင့်ပေးလာလိမ့်မယ်စမ်းတတ်ဖို့လိုတယ်ဟုတ်လားမလားတဖြည်းဖြည်းနဲ့တိုးလာဖို့လိုတယ်စိတ်ချသွားတဲ့ခါမှာတော့ဘာမှမကြောက်တော့စိတ်ချသွားတဲ့ခါမှာတော့ဖယားသခင်ရဲ့ဩဂတိတော်လေးကငါ့အတွက်လုံလောက်သွားပြီဖြစ်တယ်ဒါပဲအရောက်တိုင်းမှာဂျေဇုတော်ပလင်ရင်ကိုတိုးဝင်ရတော့ခွင့်ရှိတယ်။နည်းနည်းတဲ့အရာကိုရဖို့ရန်အတွက်ဆူတောင်းပါ။ဘုရားရဲ့နာမကိုသိဖို့ရန်အတွက်နေ့တိုင်းဘုရားနဲ့အချိန်ယူပါ။သင်မှာဘုရားရဲ့ဂုဏ်တော်ဘုရားသခင်ရဲ့တတ်နိုင်ခြင်းကိုသင်ချရေးကြည့်စမ်းပါ။အခု50ရှိသလား။အခု60ရှိသလား။သင်ဘဝမှာဘုရားသခင်မဆာခဲ့တာဒါပဲနည်းနည်းတဲ့အရာကသာ၍ကြီးသောအမှုထဲမှာပါလေလို့ထပ်ပြီးတော့ဆရာအာမခတ်ချင်တယ်။ဒီနေ့ကျွန်တော်တို့စိုက်ပြိုးနေတာအချင်းကြီးစိုက်ပြိုးနေတာမဟုတ်ဘူးလို့ပြောချင်တယ်နော်သင်တို့အချင်းပေးပြီးတော့မှနှုတ်ကပတ်တော့ခံယူတယ်ဆိုတာအချင်းကြီးလာစိုက်ပြိုးတော့မဟုတ်တာအောင်မြင်ခြင်းကိုအမြဲတမ်းပေးမဲ့ဘုရားဖြစ်တယ်သင်ရဲ့မျိုးတွေချားထဲမှာသင်ကိုဆွဲတင်မဲ့ဘုရားဖြစ်တယ်သင်ရဲ့လုံငန်းမှာသင်ကိုဆွဲတင်မဲ့ဘုရားဖြစ်တယ်သင်လူမျိုးသင်ရဲ့နိုင်ငံမှာသင်ကိုဘုရားကြီးဆွဲတင်မဲ့သူဖြစ်တယ်သူ့နာမကိုတာ၍တည်ရအောင်ယောက်တဲ့ဘုရားရှင်ကောင်းချီးပေးပါစေလို့